กายตยาอายุจุจะเมเตยาเตยานาญาเตยาโกขันนาเยตะเนหุนาถองนาญะเตยาจะปัจจะระโกขันนาเยตะเนสาปัจจะระญะเตยาโหปิราโตเตยาจะปัญวิปิราโตกะธรรมะปัญชาเยลุปิราญะလူဘဝမှာသူများတရင်တွေသိဖို့တဲ့ကိုယ်ခန္ဓာတရင်ကိုလက်ဥအောင်သိထားဖို့ကအရေးအကြီးဆုံးဖြစ်နေတယ်ဗျကိုယ်ခန္ဓာတရင်ကသူများခန္ဓာထက်ကိုယ်မှတရင်အလွန်ထူးပါလေဗျဗုဒ္ဓသာသနာရှိတဲ့တိုင်ပြည်မှာလူဖြစ်ခွင့်ရတာကလည်းတခြားဘူးရလာသုံးပါးနဲ့နေရဲ့နေ့နေ့ညညတန်းစီစောင့်နေစရာမလိုအခြေမရွေးတွေ့ပင်ရနေတော့လည်းတရားတို့ကြောင့်ကိုယ်ခန္ဓာတရင်ကအလွန်ထူးတယ်ဗျာသို့တော်လည်းတရင်လည်းဥဖို့လိုပါလိမ့်မယ်တရင်နောက်ချသွားရင်တော့ကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်လေးနောက်ချသွားမယ်ဗျဟူတာတို့နာတာတို့ကိလေသာတို့ကအကုန်ဝါစားပြစ်လိုက်မှာဗျတယ်လည်းဥမာပဲကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့အရာပိုင်းတွင်လည်းဥအောင်ရယူဆုဆောင်ထားနိုင်ကြမှာဗျ။အဲောင်တရားဟောပြီးတယ်ဆိုတာတည့်ရဲ့မေးတာမဟုတ်ပေမဲ့မေးသလိုပါပဲ။ဘယ်လိုလဲဗျာ။ဥဘယ်လူတို့တော့ဘယ်လူတို့ကိုဘယ်လူတို့မဘယ်လူတို့ကိုယ်ခန္ဓာတိုင်းကိုကြားကြပြီလားဗျာလို့မေးတဲ့သဘောမျိုးပါပဲဗျ။တရားဝင်ဒီနေ့သာသနာတော်နေ့2555ခုကောဇာတကရဲ့1383ခုနှစ်လက်တော်လာပြီးကျော်ဆယ်ရက်ခရစ်နှစ်2021ခုနှစ်ဒီဇင်ဘာလ20ရက်အင်္ဂါနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်ရှင်မင်းကျဝင်းဘုရားလည်းမစိုးရင်ရွှေချင်းကြောင်းတဲ့အတွင်လည်းရံဝတန်းဒေသကြီးကမောရွံ့မြို့နဲ့သံလွန်လာအမတ်135ပြည်နေကျောင်းတကားကြီးဦးမောင်မောင်ကျော်ကျောင်းအမကြီးတို့ခင်ညို့ညို့တာကိုအောင်မြင်လိုက်သမီးမသောတန်တကျော်မိသားစုတို့ကမစိုးရင်ရွှေချင်းကြောင်းတဲ့အတွင်မှာသောလို့ကြည်ကြည့်တဲ့ပါရမီကုံကြီးသုံးတက်ကျောင်းဆောင်ကတန်ခါကုံတရားကုံအာယုံကြည့်တဲ့သာသနာတော်မြတ်အရေစစ်သွန်းချလူတန်းကြသည်ကျောင်းလို့ပူဇော်မင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျူးစားပြုလို့အထုတ်နေကြတဲ့အခါမှာအချို့တရားပွဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလည်းဆောင်အဖြစ်ဖြင့်အမှားရပွဲဘဝမြောက်ပွဲအဖြစ်ဖြင့်ဟောကြားအပ်တော်အတာနိမကိုဟာယတရားပေါ့အတာနိမကိုဟာယလောကမှာအတာနိအတာနိဆိုတဲ့ကလုံးကတို့ချိုနေရာကြတော့မစော့ဖက်တယ်လို့ပြောရတဲ့စကားမျိုးဒါနေကြပါဗျာခင်ဗျားဝင်ရှုပ်စားမှလည်းဆိုပြီးတော့ပြောတဲ့အရင်ကအတန်နေပါလို့ပြောနေတယ်တို့ညနေကြတော့ပြမမဆိုတာနဲ့ပြောတယ်အဖိုးရဲ့အတန်နေပါကြီးလို့လုံနိုင်ပါတယ်နော်အဖွားရဲ့အတန်နေပါကြီးလို့လုံနိုင်ပါတယ်အားအဖေအတန်နေပါသားတို့သမီးတို့လုံနိုင်ပါတယ်နော်အမေအတန်နေပါသားတို့သမီးတို့လုံနိုင်ပါတယ်အဲ့လိုစသဖြင့်ပြမမဆိုလို့ပြောတဲ့နေရာမျိုးမှာလဲအတားနေပါဆိုတဲ့အလုံးလေးသုံးတတ်တယ်ဒီမှာပြောတဲ့အတားနေမှကိုဟာရဆိုတာကအတားလေးနေရာမှာပြောတာမဟုတ်အရာရာအပေါ်ကအတိတရားနဲ့ကိုပါဒီအတားရအောင်နေပါလို့ဆိုလိုတာပါအတာရအောင်နေနိုင်တဲ့ပုဂ္ဂိုလ်များသာကိုဟာရကြပါလေအတာရအောင်မနေနိုင်တဲ့ပုဂ္ဂိုလ်များမှာကိုဟာမရကြပါဘူးသူများဟာလည်းအချိန်ကုန်နေကြပါလေအဲ့ဒါရည်ရွယ်ပြီးတော့အတာနေမှကိုဟာရ
မြတ်စွာဘုရားနောက်ဆုံးဟောတဲ့အခြေနာစကားလေးတွားတော့ဘယ်တရားဟောပေါ်ဗျာပိဋကသုံးပုံရဲ့ရှင်းစဉ်အနှစ်ချုပ်ဆိုတော့ဟာဒီပါဠိကမြန်မြန်ပြည့်စုံခြင်းအဲ့ဒီပါဠိကောက်ရွတ်လိုက်ပြီးတာပဲဗျအပမဒေနသံပါဒေထဘေကောရပရိသာလိပါချစ်သာချစ်သမီးတော့တုံမြတရားရှိခင်စိတ်ကောင်းဝင်တဲ့သင်ချစ်သာသင်ချစ်သမီးတော့ဒီအပမဒေနမမေ့မလျော့မပို့မဆတကြွနိုးကြအပမဒါခေါ်တဲ့တရားဖြင့်ကတ္တပကိစ္စာနိသိက္ခာ30ပြုဘေကိစ္စဟောသမ ्या တို့ခေါ်သံပါဒိဋ္ဌအတိတရားအညာတခုတတိပြုပါကောင်းစွာမသိပြီးပြည့်စုံကြပါစေဘုန်းတော်သံပါဒိဋ္ဌအပာနိမကိုဟာရပါကောင်းစွာမသိပြီးပြည့်စုံကြပါစေဘုန်းတော်သံပါဒိဋ္ဌသူများနှင့်တားနေရပါ၍ကိုယ်ဟာရအောင်စံအားဆောင်ကကောင်းစွာမသိပြီးပြည့်စုံကြစေကုန်ရသတည်းသူများနှင့်ကနေရခါ၍ကိုယ်ဟာရအောင်စံအားဆောင်ကကောင်းစွာမသိပြီးပြည့်စုံကြစေကုန်ရသတည်းပရိဒါညာနဲ့ရှိလိုက်မိမိတို့နေရတာဒီများတင်နေကြည့်ပြနေရတာများနေပါလေ။ဒီများတင်နေကြည့်နိုင်နေရတော့အာသာမြမနေရရင်တော့ဒီများတင်ကြားထဲမှာမြောပါသွားမယ်။မြုပ်ပါသွားမယ်။ဒီများတင်ကြားထဲမှာဒီမပတ်နဲ့ကျွမ်းကျင်သာနေကိုကအသာရအောင်နေပြီးတော့ဘဝအနေကိုဟာများဖို့လက်ဥအောင်ရာယူစုဆောင်ထားကြရမှာဖြစ်ပါတယ်။လူဘဝမှာကိုဟာမဟုတ်ဘဲနဲ့ကိုဟာလောက်နေရလည်းတစ်မျိုးပြ။ကိုဟာအစ်စ်ကိုကိုဟာလောက်ပြီးတော့နေရလည်းတစ်မျိုးပြ။ကိုဟာမဟုတ်ဘဲကိုဟာလောက်နေရလာကြပူရတာပေါ့ဗျာ။စိတ်ပူရတာပေါ့။ကိုနေရလဲဆိုင်ပြန်ပိုင်နေပါလဲမဟုတ်စိတ်ပူရရာကြောင့်ရတယ်။ကိုယ်ဟာစိတ်ကြတော့ပိုင်ပြီဆိုတော့စိတ်ပူဖို့မလိုတော့ဘူးဗျ။ကိုယ်ဟာမဟုတ်ပဲကိုယ်ဟာလောက်နေရတာတွေကအလုံးတွေရပေါင်းတော့တိရွှေမျိုးတွေနဲ့ပစ္စည်းဥစ္စာတွေသုံးအတက်ပညာလေးကိုယ်ခန္ဓာအဲ့ဒါလေးကကိုဟာမဟုတ်ပဲကိုဟာလောက်နေရတဲ့အရာလေးပါကိုနဲ့တရားဆက်ဆံနေလို့ကိုဟာလို့ပြောလိုက်ရတော့လေကိုဟာပိုင်ပေးထားတာကတော့ခုမှမပါတဲ့အတွက်ကိုဟာမဟုတ်ပါဘူးလေသူများစီပါအဲကြောင့်လေအပြန်ကြတော့ထားတိခေရပါလေရကိုဟာအစ်စ်ကိုပဲယူလို့သွားကြရပါလေဗျဘဝနောက်ဆုံးချင်းကြတော့ဓာပြချီ3ရောက်အရာစကားနဲ့ပြောတော့ဓမြချီ3ရောက်ပေါ့ခန္ဓာချုပ်ထဲမှာခိုးနေတဲ့ဓမြချီ3ရောက်ထွက်လာပြီးတော့လူရဲ့တိုက်ခိုက်တယ်ဗျာဟေးဆွေမျိုးတွေထားခဲထားခဲတယောက်မှမခေါ်နဲ့တယောက်မှမခေါ်နဲ့အကုန်ထားဖြစ်ခဲ့အဲ့ရင်မပါဘူးနော်အဖျားကြီးကြီးအဖျားကြီးကြီးအကုန်ထားဖြစ်ခဲ့အရင်ပါခဲ့ရင်တော်ပြီပေါ့အရင်ကကိုဟာအစ်စ်ဖြစ်တဲ့ကောင်းမှုတရားကိုပြောတာပါဘောဇံတရားတွေ့ရတဲ့ရှင်မျိုးတွေအမှအရင်မပါပါဘူးတဲ့ဖြားကြည့်ချပါဟုတ်ပါတယ်အရင်ကကိုစီမှာပဲရှိပါတယ်အပြင်မှာအရင်မရှိပါဘူးဆက်သောဘုရားဟောတဲ့ဒေသနာစကားအရာจิตတို့ရှင်သမီးတို့သင်တို့တန်တရားရှိလာပြီလောက်တော်ရှိလာပြီလဲဆိုတော့ဟောဒီလောကထဲမှာတတ္တဝါတွေဟာရေလို့မရအောင်အများကြီးဆက်ကြဝလာကဘာကဒီကဘာတကူတည်းမဟုတ်ဘူးဒီကဘာမျိုးအကိုအသိဉာဏ်အနန္တရေမရအောင်အများကြီးသေးတယ်ဆက်ကြဝလာကဘာတကူတကူမှလည်းတတ္တဝါတွေကရေလို့မရအောင်အများကြီးရှိတယ်လူဦးရေသာတန်ပေါင်းဘယ်လောက်ရှိကြပြောလို့ဖြစ်တာဒီပြန်တတ္တဝါတွေကတန်ပေါင်းဘယ်လောက်လို့ဘယ်လုံးမှခံမလို့မရ
အဲ့လိုများလာတဲ့အတင်းကြီးအနန္တတ္တဝါတွေထဲမှာတဲ့သင်တို့နဲ့ဆွေမျိုးမတော်ဘူးဆိုမရှိတော့ပါဘူးအချိန်တော်ထပ်ကုန်ပါပြီဒီလိုများလာတဲ့တ္တဝါတွေထဲမှာသင်တို့နဲ့သားသမီးမတော်ဘူးဆိုရင်မရှိတော့ပါဘူးအချိန်တော်ထပ်ကုန်ပါပြီဒီလိုများလာတဲ့တ္တဝါတွေထဲမှာသင်တို့နဲ့မိဘမတော်ဘူးဆိုမရှိတော့ပါဘူးအချင်းတော်ထပ်ကုန်ကြပါပြီအာလုံးဆွေဟောင်းမျိုးဟောင်းနေကြပဲအပြောင်းအလဲနဲ့သွားနေကြတယ်ဆရာအောင်လို့ခင်ဗျားကြီး၃ယောက်ကတရားသဘောနဲ့ပြောတယ်ဒါကဲဒါကဲဒါကဲအရင်တရားမှမပါဘူးအဖျားကြီးထားပြခဲ့အကုန်ထားပြခဲ့ရတယ်ဘာလို့လဲဆိုကိုယ်ဟာမှမဟုတ်ဘဲနဲ့ကိုယ်ဟာမဟုတ်လို့ကိုယ်ထားပြခဲ့ရတယ်ဟုတ်တယ်အတေးဘုရားကရှင်မျိုးတွေဒီဘက်ကိုတရားဟောမှပါမလာခဲ့ပါဘူး။ဒါပြင်အားငယ်ရတလားအားမငယ်ရဘူးလေအရင်ကပါခဲ့တယ်လေ။အရင်ပါကတော့အရင်ကပြန်ဆုံပြီးတွေ့ရလားပဲဆွေတည်မျိုးတည်ချင်း။တစ်ခါဆက်တိုက်ပြန်တယ်ညီမကဟေးဟေးပစ္စည်းတွေထားခဲ့ထားခဲ့တပြားတစ်ချက်မှမယူနဲ့ကျန်ရည်သူတွေဝေသုံးလိုက်မယ်။နောက်ဘုရားမှပြန်ရှာပါအားလုံးထားပြခဲ့ရတယ်။ပါလို့ထားခဲ့ရလဲကိုဟာမှမဟုတ်ပဲတဲ့စကားနဲ့တော့ကိုဟာလုံနေတာတရားအပြင်ကိုဟာအစ်စ်ချင်မှမဟုတ်ပဲဒါကြောင့်ဓာတ်ဖြစ်ခဲ့ရပါတယ်နောက်ဆက်တိုက်ပြန်ရောဗျဟေးဟေးတပိသအတ္တပညာရှိအာလုံထားပြခဲ့ထားပြခဲ့နောက်ဘုရားကျမဝါလုံးကစပြန်သင်ပါတပိသအတ္တပညာရှိထားပြခဲ့ပါတကယ်ထားပြခဲ့ရပါတယ်အရုထားခဲ့ရလဲဆိုကိုယ်ဟာမှမဟုတ်ပဲနဲ့အတ္တပညာကတကယ်ကိုခဏငါထားတဲ့အရာတွေခဏကိုယ်စီလာတဲ့ဧည့်သည်တွေလိလစီးပွားမှုဆက်ပြနေလဲမေ့ပြောက်သွားကြတယ်နောက်ဆုံးကြတော့အိုနာတိညသုံးယောက်လူရဲ့တိုက်ခတ်ပြစီပြစခံရတယ်နောက်ဘဝလူပြန်ဖြစ်တော့တကယ်ကိုအာအနဗလာသုံးညလုံးလုံးပြန်ဖြစ်ပါလေဗျာအတ္တပညာလိုခြင်းတကယ်ကိုဘာလုံးကစပြန်သင်ရအောင်ပါဗျာကျင်းတဲ့အစင်းကိုမရောက်သေးသမျှကာလပတ်လို့ကိုဟာအစ်စ်မဟုတ်သေးပါဘူးတရားဝင်ကိုဟာမဟုတ်သေးပါဘူးတပညာလည်းထားခဲ့ရတယ်ဗျဇဘာဆက်တိုက်ပြန်ရောဗျဟဲ့ဟဲ့ခန္ဓာအဟောင်းကြီးထားခဲ့ထားခဲ့မြင်လို့ရမယ်ဟဲ့မြှို့ရမယ်ဓာတ်ပြည့်ခဲ့နောက်ဘုရားကျမအတိတ်ကလေးနဲ့ပြန်လဲပြင်မယ်နော်ခန္ဓာအဟောင်းကြီးတဲ့ထားပြခဲ့ရတယ်ဘာလို့ထားခဲ့ရပါလဲကိုယ်ကမှမဟုတ်တာစကားနဲ့သာကိုယ်ဟာလုံနေတာကိုယ်အပိုင်ပြတတ်လာမဟုတ်တော့ထားပြခဲ့ရတယ်ကိုယ်ဟာမဟုတ်လို့ထားခဲ့ရတာဒါကြောင့်အဲ့ဒါတွေကကိုယ်ဟာမဟုတ်တာကိုယ်ဟာလုံနေရတဲ့အရာကြီးတနည်းအားဖြင့်ပြောသူများတွေပေါ့ဗျာဒါတွေကသူများတွေတဲ့ကိုယ်ဟာအရှိဆိုတာကကိုယ်ကိုယ်တိုင်စိတ်ပါဝင်စားစွာနဲ့ချိုးစားပြုလို့အားထုတ်လို့ရတာတဲ့ကောင်းမှုတရားကအဲ့ဒါကိုယ်ဟာအရှိတဲ့ကာမကုသိုလ်လုပ်တဲ့အခါအတူချုပ်မုံနှစ်ချက်ကာမကုသိုလ်တရားဆိုတာအမှန်တော့ဘဝမှာပြိုင်ဘက်နှစ်ခုပြိုင်ဘက်နှစ်ခုဟာချုပ်ပြောတော့နှစ်ခုပေါ့ဒါပါလဲဆိုဒုက္ခကိလေသာတဲ့မြန်မာလူတော်ဆင်းရဲခြင်းပူလောင်ခြင်းပေါ့ဒုက္ခနဲ့ကိလေသာဘဝမှာပြိုင်ဖက်ပြအဲ့ဒီပြိုင်ဖက်နှစ်ခုကိုအာပြိုင်အနိုင်ယူစိန်ခေါ်နာလောက်သွားအာပါမှကောင်းမှုကုသိုလ်တရားလို့ခေါ်ပါတယ်တရားဝင်ကောင်းမှုတရားဝင်ကုသိုလ်တရားဝင်တရားလို့ခေါ်တယ်ဒီနှစ်ခုကိုအာပြိုင်စိန်ခေါ်နိုင်စွမ်းမရှိဘူးဆိုရင်သာအပါလေအာကိုရမယ်ကောင်းမှုများမဟုတ်ကြပါအဲဒီနှခုမှာလဲအရင်ခံကကိလေသာပါဒုက္ခဆိုတာကိလေသာလက်ထဲမှာဒုက္ခကိုကိလေသာဖန်တီးတာဒါကြောင့်အဆိုးဆုံးဖြစ်တဲ့ကိလေသာအဲဒီကိလေသာကိုခုနအပမာဒိနသံပါတိထားသာသနာ့ကျင့်စဉ်မှာနံပါတ်1လို့ခေါ်ဆိုရတဲ့တတိတတိယဝရိယနဲ့တွဲတွဲပြီးတော့ကိလေသာကိုနှိမ်နှင်းနဲ့ကန့်ကွာတဲ့တင်းကျုပ်တဲ့ဖယ်ရှား
အစိုးရထမနံပါတ်1ကကိလေသာပေါ့ကိလေသာထမလည်းအဝိဇ္ဇာနဲ့တဏှာပေါ့အဲဒီမှာလည်းအစိုးကတော့အဝိဇ္ဇာပါပဲနံပါတ်1တတိနဲ့နံပါတ်1ကိလေသာသူတို့နဲ့ကိုထိတ်တဲ့ရင်ဆိုင်ရဆိုရရင်ဆိုင်တော့တတိအားကောင်းတယ်ဆိုမှကိလေသာနောက်ဆုတ်ပြေးတာကိုတတိပြော့နေရော့နေကိလေသာနောက်ဆုတ်မပေးခြင်းဘူးဗျအဲ့ဒီအဆိုးဆုံးဖြစ်တဲ့ကိလေသာကမျက်စိနဲ့ကြည့်လို့မြင်ရတာလည်းမဟုတ်လက်နဲ့ကမ်းကြည့်လို့တွေးရတာလည်းမဟုတ်ခင်မြေသိပ္ပံ၄မျိုးစုံနဲ့စမ်းသပ်ကြည့်လို့တွေ့နိုင်တဲ့အရာလည်းမဟုတ်တကယ်ရှိနေတာလည်းအမှန်ပဲဒါကြတော့လောကထဲမှာအဆိုးဆုံးကသူပါပဲဗျဗုဒ္ဓဓမ္မနဲ့တွေ့တဲ့ပုဂ္ဂိုလ်တွေပဲကိဋ္တိသာရှင်မှသိတာပါဗျဗုဒ္ဓဓမ္မနဲ့မတွေ့ရတဲ့ပုဂ္ဂိုလ်တွေကိဋ္တိသာရှင်မှမသိကြပါဘူးအဲဒီကိဋ္တိသာလောကထဲမှာအဆိုးဆုံးဗျဟောဒီကဘာကြီးကိုချင်းချောက်နေတာလေဟောဒီကိဋ္တိသာပဲဗျစံတက်လို့ရတဲ့ကာဘွန်နဲ့အောက်ဆိတ်စသည်ကိုပြောကြပြင်းနဲ့တကယ်တော့စမ်းသပ်လို့မရတဲ့ကာဗွန်နဲ့အောက်ဆိုက်တဲ့အစာများစွာဆိုးရတဲ့ကိလေသာသူကသဘာဝချင်းချောက်နေတာပါဗျ။လောကကိုချင်းချောက်နေတာပါဗျ။အဲ့ဒီကိလေသာကိုအပမာဒခေါ်တဲ့တတိဝရိယနဲ့ကန့်ခွာထိန်ကျုပ်ပဲရှားအနိုင်ယူလွန်မိုးနိုင်တဲ့အားလဲပါရမယ်အားလဲပေါ်ရမယ်။အဲ့ဒါကိုအဆိုးနိုင်နေတဲ့အားလို့ခေါ်ပါလေ။နောက်ပြီးတော့ဒီကန္တာကြီးကိုအကြောင်းပြုပြီးတော့ကောင်းတဲ့ရပိုင်ခွင့်နဲ့နေရမှာမဟုတ်ပဲယရနာသုံးပါးနဲ့နေတိုင်းတွေ့နေရတဲ့လူတယောက်ရဲ့စွန့်ရင်နဲ့နင်းနုံနုံစွန့်ရင်မဟုတ်ပါဘူးဗျ။အာဝစီယာစွန့်ရင်လေပါယရနာသုံးပါးနဲ့နေတိုင်းတိတူခွင့်ရတဲ့ပုဂ္ဂိုလ်ရဲ့စွန့်အားရအများကြီးပါကိုစီမကောင်းတဲ့ရပိုင်ခွင့်နဲ့အများကြီးရှိနေပါလားကိုယ်ကိုအာလုံအာမခံမဲ့တာဝန်ယူမဲ့ကိုမလိုချင်တဲ့အစိုးတွေကိုဖယ်ရှားပြစ်နိုင်တဲ့ကိုလိုချင်တဲ့အကောင့်တွေကိုရအောင်စွန့်ဆောင်ပေးနိုင်တဲ့အကောင့်စွမ်းအာကောင့်မှုရပိုင်ခွင့်တွေအများကြီးရှိ။အဲဒီရပိုင်ခွင့်အကောင့်တရားတွေကိုဉာဏ်နဲ့ပေါ်အောင်ဖော်ထုတ်နိုင်တဲ့အားလည်းပေါ်ရမယ်။အဲဒါကိုတော့အကောင့်ဖြည့်သွင်းတဲ့အားလို့ခေါ်ပါတယ်။အစိုးနေနေတဲ့အားကောင်းတယ်လို့သာအကောင့်ဖြည့်သွင်းတဲ့အားကလည်းကောင်းပါတယ်။အဲ့လိုအာမချက်ပေါ်မှသာတရားဝင်ကုသိုလ်လို့ခေါ်ပါလေဗျတရားဝင်တရားတရားဝင်ကောင်းမှုလို့ခေါ်ပါလေဒါကြောင့်လဲကုသိုလ်ရဲ့မြင်သာတင်သာတဲ့အမှတ်ကလေးကိုရှင်းလိုက်တော့အပြီးတမလေးလာဖို့သူတွေဒီကိုကြပါလိမ့်မယ်ကုသလံအနာဝေသဒုက္ခဝိပါကလက္ခဏာပါဠိတော်ကိုယ်တော်ဆိုတာနာဝိဇ္ဇာအပြည့်လည်းမရှိပါဘူးအဖြစ်ကင်းပါလေဒုက္ခဝိပါကကောင်းကျိုးကိုသာပေးလာပါတဲ့ကိုယ်တည်းရဲ့ဉာဏ်သာတင်သာတဲ့အမတ်နမတ်လူတယောက်ကိုမှတ်ထားတယ်ကမျက်နှာမှာအမတ်သာစတိဝကြည့်ပြီးတော့မှတ်ထားလိုက်တယ်နောက်လမ်းမှာတွေ့တော့အာဘုပ္ပလူပါလားဗျာတန်းနှုတ်ဆက်တယ်အမတ်ကပါတော့အဲ့ဒီအမတ်မှတ်ထားတာဟုတ်ရဲ့အဲ့လိုမျိုးလိုပါပဲကုသရဲ့အမတ်သားကိုမှတ်သားမိတဲ့ပုဂ္ဂိုလ်တွေကလည်းအိယာထလာတာနဲ့အာကုသပါလားဟဲ့ဒါနာစလုံးမဟေ့အဖေရနဲ့ရင်တွေ့မှာကွယ်ဆက်တရနှကုံရင်ဆောက်တည်မှလေကုသစလုံးမဖြစ်မှာပေါ့သာမြင်သာတင်သာတဲ့အမတ်ကပါနေတော့ကုသနဲ့ရင်းရင်းနှီးနှီးတွေ့ကြဆုံးကြပါလေဗျအပြစ်ကင်းတယ်ဆိုတာမြန်မာဟောတာရှင်းရှင်းပြောရင်တော့အဆိုးကင်းတယ်လို့ပြောတာပါ။ကောင်းကျိုးကိုပေးတယ်ဆိုတာအကောင်းပြည့်စုံတယ်လို့ပြောတာပါ။အဆိုးကင်းတယ်အကောင်းပြည့်စုံတယ်။ဘုသူဆိုတာအဆိုးကင်းတယ်အကောင်းပြည့်စုံတယ်။အဆိုးကင်းတာပေါ့ဗျာအဆိုးဆုံးဖြစ်တဲ့ကိလေသာပေါ့။သာသနာ့ကျင့်စဉ်နံပါတ်1လို့ခေါ်ဆိုရတဲ့အပမလာတတိဝရိယနဲ့တွဲပြီးတော့ကန့်ကွာတင်းချုပ်ဖဲရှားအနာယုလုံးမထားတာဆိုတော့အဆိုးကင်းတာပေါ့အကောင်းပြည့်စုံတာပေါ့ဗျာကောင်းပြီဆိုတဲ့အကောင်းတရားတွေရအောင်ဉာဏ်နဲ့စည်စည်ဆက်ဆက်သိချပေါ်အောင်ဖော်ယူထားတာဆိုတော့အ
ကောင်းပြီဆုံးတာပေါ့ဒီတင်လေးလည်းမြင်ပြောမယ်ဆိုရင်အဆိုးကိုနိုင်တဲ့အကောင်းကိုပိုင်တဲ့ကုသိုလ်ပိုင်ခြင်းကိုအဆိုးကင်အောင်အကောင်းပြီဆုံးအောင်အဆိုးနိုင်အောင်အကောင်းပိုင်အောင်လုပ်ပေးနိုင်အဲလိုစွမ်းရည်နှစ်ချက်ပေါ်အောင်ပေါ်မှတရားဝင်ကုသိုလ်တရားကိုယ်ဟာအစ်ကိုကိုဟာလုတ်တယ်ဆိုရင်အဲ့လိုကုသိုလ်မျိုးကိုမှကိုဟာအစ်ကိုကိုဟာလုတ်လို့ရတာပါနောက်ပြီးတော့ကောင်းမှုရဲ့လို့တူတူတန်တန်လုတ်တော့မယ်ဆိုတဲ့အခါမူသုံးချက်ပေါ့ဗျာတိတတိပညာအစီအစဉ်ကောင်းရှိရမယ်နေသိက္ခာ၃ပါးလမ်းကြောင်းရှိရမယ်၃မေဖို့နိဗ္ဗာန်ဥတည်ချက်ထားရမယ်ဒီသုံးချက်ဒီသုံးချက်ကိုကြည့်လိုက်မယ်ဆိုရင်ခုနပြောတဲ့ဒုက္ခနဲ့ကိလေသာစိန်ခေါ်တဲ့အရာတွေကြီးတွေ့ရပါလိမ့်မယ်တတိပညာဥဆောင်ပါကုသိုလ်ရဲ့လောလောတော့မယ်ဆိုတတိပညာနဲ့မမမမယက်တီပါတတိဆိုတာကကိလေသာကိုနိုင်တယ်ပညာဆိုတဲ့ဉာဏ်ကဒုက္ခကိုနိုင်တယ်ကိလေသာနဲ့ဒုက္ခကိုစိန်ခေါ်တဲ့ဆုံးအားပါကိလေသာကလေးတွေလေညတတိယလူကြီးလေညကိလေသာကလေးစိတ်ဖြစ်အောင်လုပ်တာတတိယကလူကြီးစိတ်ဖြစ်အောင်လုပ်တာကိုတို့လုပ်တော့မယ်ဆိုရင်တတိယကကိလေသာကလေးတွေကိုဘေးပယ်ခိုင်းတာဟဲ့ကိလေသာကလေးတွေဘေးပယ်ဘေးပယ်အမှဒါနလူကြီးလာနေတယ်နော်ဘေးပယ်နေရာထပ်ပေးချပေးဟေကိလေသာတွေမတိလလာတိလလူကြီးလာနေတယ်နော်တိလလူကြီးလာနေတယ်ပြေပဲပြေပဲနေရာထားပြီနော်ပြေပဲကြဟေကိလေသာကလေးတွေဟိုမှာသမာဓိလူကြီးလာနေတယ်နော်ဝိပဿနာလူကြီးလာနေတယ်ပြေပဲပြေကြပြေပဲပြေကြဖယ်ပြေးပါလေကြကိလေသာကိုတတိယနိုင်တယ်လေဗျာဝရိယနဲ့တွဲပြီးတော့အနိုင်ယူတာကြဒါကြောင့်အဆိုးကိုနိုင်တယ်တတိဆိုတာကိလေသာအဆိုးကိုနိုင်တယ်။ကျင့်လို့ရတဲ့ပညာဆိုတဲ့ဉာဏ်ကဒုက္ခအပေါ်မှာတက်နေနေလောက်အဲအားကောင်းတယ်။အဲဒါကြောင့်တတိပညာဥဆောင်ပါ။လမ်းကြောင်းရှင်းစွာသီလသမာဓိပညာသိက္ခာ၃ပါးသိက္ခာ၃ပါးဆိုတာလဲဒုက္ခနဲ့ကိလေသာစိန်ခေါ်တဲ့လမ်းပါ။တူသုခတိနိဗ္ဗာန်သွားတဲ့လမ်းကိုပြမကန်တရားကိုပဲသိက္ခာ၃ပါးခေါ်တာပါ။လောကီမကန်ပေါ့ပုထုဇဉ်တွေပုထုဇဉ်တွေသွားနေတော့မလို့လောကိမေခင်ခေါ်တာပါဗျာတကယ်တော့လောကုတ္တရာမေခင်နဲ့လမ်းချင်းဆက်မဲ့သွားပါပဲတကယ်မေဖို့နိဗ္ဗာန်ဥတည်ပါဆိုတော့မေဖို့ဆိုတာကကိလေသာအဆုံးသတ်တဲ့တရားကိလေသာလမ်းဆုံးတဲ့တရားနိဗ္ဗာန်ဆိုတာဒုက္ခအဆုံးသတ်တဲ့တရားဒုက္ခလမ်းဆုံးတဲ့တရားအဲဒါကြောင့်ဥတည်ချက်ကြတော့လေဒုက္ခကိလေသာစိန်ခေါ်တဲ့ဥတည်ချက်ပဲဗျအဲ့လိုပုံစံနဲ့ရယူထားတဲ့ကောင်းမှုသာပါရမီအနှစ်ကုသိုလ်စစ်မေဖို့နိဗ္ဗာန်အထိအချိုးပေးခြင်းသလောက်ပေးကုံဖို့မပြောနဲ့ရော့ကိုမရော့တော့အတိုးပဲလာတော့မယ်ဘလောက်ခိုင်မာသွားပါလဲယောက္ခန္ဓာကြီးအိုလို့ပြိုခြင်းပြိုကြသူကတော့ပြူကြတဲ့တည်းမပါဘူးတောင့်ကန်တာနဲ့ယုတ်ခန္ဓာကြီးနာလို့ဖောက်ပြန်သွားပြီနဲ့သူတော့ဖောက်ပြန်တဲ့တည်းပါအောင်သွားပါဘူးတောင့်ကန်တာနဲ့အမှားပန်စွာအဲ့ဒါကိုဟာအစ်ကိုကိုဟာလုံနေရတဲ့အရာပဲသူကတော့ထားခဲ့လို့တောင်မရပါဘူးမင်းတို့နေခဲ့ကြရေးပြောလည်းမရပါဘူးရတတ္တိအနေနဲ့လိုက်ပြီးတော့ခြေစုပ်ပြုတ်မှာပါမေဖို့နေပါအတိဥတဲ့တိုင်းမေဖို့နေပါရောက်တိစ္ဆာရှိရှိနေလိုက်ပြီးတော့အချိုးပြုတ်ကောင်းချိုးပေးမှာပါအဲ့ဒါနဲ့အတိဘုရားကဒီဘုရားရောက်လာကြကိုဟာအစ်ကိုယူပြီးတော့အရင်ကိုယူပြီးတော့ဒီဘက်ကိုလာခဲ့ကြတာပါဗျအဲတော့ဆွေမျိုးဥစ္စာအတ္တမခန္ဓာနှုတ်ထားခဲ့ရသည်အတ္တပညာတော့နှုတ်ခဲ့ရတယ်နော်အတ္တပညာတ냐တက်ခံရပါတယ်ဆိုတော့အော်လိမ့်မယ်ယုံနှံစကားတော့တင်ကောင်းတင်မှာပေါ့ဟာအတ္တပညာတ냐တက်တာမဖြစ်နိုင်ပါဘူးဗျာပညာရှိဦးလူမခိုးပဲအပြင်ကတခိုးတာမခိုးတာပါဗျာခန္ဓာချုပ်တဲ့ခိုးနေတဲ့ချုပ်ခိုးတ냐ကြီး၃ယောက်ပါတော့
လူရဲ့တိုက်ခတ်ပြစီပြစားပါဗျာ။ဘုန်းကြီးဦးကြီးတို့ရထားတဲ့တိပိဋကဘွဲ့ဟောဟောဘက်ကမပါပါဘူးဗျာ။နောက်ဆုံးရှင်ဘုရားများ၃ယောက်ထွက်လာပြီးလူရဲ့တိုက်ခတ်ပြစီပြပါလိမ့်မယ်ဗျာ။ခေါ်တော့ထားခဲ့ထားခဲ့ထားခဲ့တိပိဋကထားခဲ့ဘွဲ့ကြီးထားခဲ့နောက်ဘွားဒီမှာဝါလုံးကစပြန်သိမ်းကိုတော့လောက်ပါလိမ့်မယ်ဗျာ။နောက်ဘွားလူပြန်ပြည့်တကယ်ဝါလုံးကစပြန်သိမ်းအောင်ပါဗျာ။ကံကောင်းနေပါရင်ဉာဏ်ကောင်းနေပါရင်တော့အရှင်ကောင်းနေပါရင်တော့သင်ရတာလွယ်မယ်ပေါ့ဗျာအတတ်ပညာတော့ဒီတိုင်းပါမသွားပါဘူးတင်ရတဲ့ခံရတဲ့ထပါသွားပါတယ်အဲအောင်ဆွေမျိုးဥစ္စာအတ္တမှခန္ဓာနှုတ်ထားခဲ့ရသည်ဘဝတိုင်းဘဝတိုင်းပါဗျာကိုယ်တိုင်ပြုထားကောင်းမှုများမှဆဲပဲပပိုင်လာယူခဲ့သည်ကိုယ်ကိုယ်တိုင်စိတ်ပါဝင်စားစွာနဲ့ပြုလို့အားထုတ်လို့ရတယ်ကောင်းမှုကိုယ်ပိုင်တရားကိုဒါကိုပဲယူပြီးဒီဘက်ကိုလာခဲ့တာပါဒီဘက်ကိုလာတော့အရင်ပဲပါခဲ့ပါလေအဖျားတကုမှပါမလာပါဘူးအာငယ်ရလို့အာမငယ်ရပါဘူးအရင်ပါတော့အဖျားနဲ့ပြန်ဆုံဆုံပေးပါတယ်ကိုယ်တိုင်ပြုထားကောင်းမှုများမှဆဲပဲပပိုင်လာယူခဲ့သည်မပိုင်လာပြက်ပိုင်လာဆက်ဤဖက်ဘဝရောက်လာသည်မပိုင်လာရလည်းထားခဲ့တယ်ဆိုရင်ခိုင်မာတာမဟုတ်တော့ပြတ်ကုန်တာပါပဲ။ပြန်လာပဲသူဆက်ယူခဲ့ပြီးတော့ဒီဘေးဘဝရောက်လာပါတယ်။တခါဒီဘွေးဘဝနဲ့နောက်ဘဝလည်းဒီတိုင်းပါပဲ။ရှင်မျိုးဥစ္စာအတ္တမှခန္ဓာနှုတ်ထားခဲ့ရမည်။နှုတ်ထားခဲ့ရမှာပါတဲ့။ကိုယ်ဟာမဟုတ်ပဲကိုယ်ဟာလုံနေရတာဖြစ်တဲ့လောဘကပါမှာမဟုတ်ပါဘူး။ကိုယ်တိုင်ပြုထားကောင်းမှုများမှဆဲရဲပါပိုင်လာယူသွားကြရမည်။ကိုယ်ကိုယ်လည်းစိတ်ပါဝင်စားစွာနဲ့ပြုလို့အထုလို့ရတဲ့ကောင်းမှုကုသိုလ်တရားတွေကိုဟာအစစ်ကြီးဆိုတော့အဲ့လိုပဲယူဆိုယူဆိုနဲ့အမှသူကလိုက်ခဲ့တာပါကိုကထမ်းပူတည်သွားကြလည်းမရှိပါဘူးသူကကိုလိုက်ခဲ့တာကိုဟာအစစ်ဖြစ်နေလို့လိုက်ကိုလိုက်ခဲ့တာသတိပဲကျန်တော့တာဟုတ်ရခေါ်တိုင်းပြုထားကောင်းမှုများမှဆဲပဲပပိုင်လာယူသွားကြရမည်မပိုင်လာပြက်ပိုင်လာဆဲဟောဖက်ဘဝသွားရမည်မပိုင်လာရင်အချိန်တန်တော့ပြက်ကုန်ကြမှာထားခဲ့တဲ့အကုန်ထားခဲ့ပေမဲ့ဒီတိုင်းအခိုင်အမာနေခဲ့တာမဟုတ်ဘူးအချိန်တန်ပြက်ကုန်ရတာပိုင်လာဆက်ပြီးဟောဖက်ဘဝဆက်သွားကြရမယ်အသာနေမကိုဟာယမောချာကိုပိုင်သည်အသာနေမပဲကိုယ်ပိုင်နေရမယ်သတိလိုက်ဆိုရမယ်ဆွေမျိုးဥစ္စာအတ္တမှာခန္ဓာနှုတ်ထားခဲ့ရသည်ကိုယ်တိုင်ပြုထားကောင်းမှုများမှာဆဲရဲပါပိုင်လာယူခဲ့သည်အပိုင်လာပြက်ပိုင်နာဆက်ပိုင်နာဆက်ဒီဘဘဝရောက်လာသည်ဒီဘဘဝရောက်လာသည်ရှင်မျိုးဥစ္စာရှင်မျိုးဥစ္စာအတ္တမှာအတ္တမှာခန္ဓာနှုတ်ထားခဲ့ရမည်ကိုယ်တိုင်ပြုထားကိုယ်တိုင်ပြုထားကောင်းမှုများမှာကောင်းမှုများမှာဆက်ရပါဆက်ရပါပိုင်နာယူသွားကြရမည်မပိုင်နာပြက်ပိုင်နာဆက်ဟောဖက်ဘဝသွားရမည်အတာနေမှကိုဟာယမောချာကိုပိုင်သည်ရှင်မျိုးဥစ္စာအတ္တမှခန္ဓာနှုတ်ထားခဲ့ရသည်ကိုယ်တိုင်ပြုထားကောင်းမှုများမှာဆဲရဲပါပိုင်လာယူခဲ့သည်မပိုင်လာပြက်ပိုင်လာဆက်ဒီဘက်ဘဝရောက်လာသည်ဒီမျိုးဥစ္စာအတ္တမှာခန္ဓာနှုတ်ထားခဲ့ရမည်ကိုယ်တိုင်ပြုထားကောင်းမှုများမှာဆဲရဲပါပိုင်လာယူသွားကြရမည်မပိုင်လာပြက်ပိုင်လာဆက်
โภภะคะวะตัยยะมิตานิมะภูหายะมุจจะโกปันติถ้าอย่างที่บวชยောက်ล่ะเหรอณีได้อไปยောက်ตรงเนี่ยตัวเมียเนี่ยชีวิตณีมาเลยเนี่ยကိုယ်နေရတဲ့ပတ်ဝန်းကျင်ကြည့်တတ်တော့တကယ်ကိုသူများကြီးကြီးပါဗျာသူများကတူရပေါင်းလိုက်တော့သုံးမျိုးဆိုပါတော့ဗျာအဲကိုခန္ဓာဆိုတဲ့သူများကိုရဲ့အကြောင်းကံကြောင့်ရလာတာဖြစ်လို့ကိုခန္ဓာလို့စကားနဲ့ပြောရပင်မဲ့ကိုအပိုင်ပိတာလာလည်းမဟုတ်အပြန်ကျကိုတော့လိုက်ခင်မလည်းမဟုတ်တဲ့အတွက်သူများပါကိုယ်ခန္ဓာကြီးကသူများဗျသူ့ကိုလည်းညှို့နေထိုးထိုးပြီးတော့ပြောတတ်ဖို့လိုလိမ့်မယ်ဗျဟေးခန္ဓာနင်ကသူများနော်သူများနင်ကသူများခိုင်းမှလှုပ်ရှင်တာဟဲ့ပိုတဲ့ဒုက္ခများခိုင်းပြီဆိုမငင်းဘူးနင်ကလက်ခံလိုက်တာပဲနာတဲ့ဒုက္ခတွေများလာပြီးပြီဘာယောဂလာလာခိုင်းတယ်များအကုန်လက်ခံပြီးလာပြလိုက်တာပဲနော်ကိလေသာများခိုင်းပြီးတော့ဘယ်ကိလေသာလာလာမြင်အကုန်လက်ခံပြီးခန္ဓာညလှုပ်လိုက်တာနော်ငါကဒါနလှုပ်ပါပြောတော့ညင်ခြင်းနဲ့ရွှေ့ခြင်းနဲ့သီလကျင့်သုံးပါဥပုသ်ဆောင်ပါပြောတော့ညင်ခြင်းနဲ့ရွှေ့ခြင်းနဲ့သမာဓိဘာဝနာပွားပါလို့ငါကခိုင်းတော့ညင်ခြင်းနဲ့ရွှေ့ခြင်းနဲ့ဝိပဿနာတရားပွားများပါအာထုပ်ပါပြောတော့ညင်ခြင်းနဲ့ရွှေ့ခြင်းနဲ့ဟေးခန္ဓာနင်ကသူများခိုင်းမှပဲလှုပ်ခြင်းနဲ့နော်ငါခိုင်းရဲ့နေရမလို့ရှင်ဘူးနော်ငင်းကျင်တယ်ရွှေ့ကျင်တယ်ကန္နာနင်ကသူများနော်သူများသူများဆိုသိမညာနေပေါ့ဗျာသိလဲအလိုမလိုက်နေပေါ့ဗျာသူသူများကိုဗျာစကားနဲ့တာကိုဟာပြောထားတာတရားဝင်ကိုဟာမဟုတ်ဒါရောက်ကိုခန္ဓာလဲသူများပါဒုတိယကကိုပစ္စည်းဆိုတဲ့သူများကိုယ့်ရဲ့ကံညာဝိရိယကြောင့်ရရှိထားတာဖြစ်လို့ကိုယ်ပစ္စည်းလို့ဆိုရပေမဲ့စကားပါပဲကိုယ်အပိုင်ပေးချတာလည်းမဟုတ်အပြန်ကြတော့ကိုယ်တော့လက်ခံမှလည်းမဟုတ်တဲ့အတွက်သူများကြီးပါသုံးကကိုယ့်ဆွေမျိုးဆိုတဲ့သူများကိုယ့်ဆွေမျိုးတောင်သူများပြည့်မယ်ဆိုရင်ဒီပြင်ပုဂ္ဂိုလ်အားလုံးကတော့သူများကြီးကြီးပေါ့ဗျာကိုယ့်ဆွေမျိုးဆိုတဲ့သူများကိုယ်ကံနဲ့သူ့ကံကံရင်းဆောင်တော့ခဏလာတွေ့တော့ကိုယ်စီမျိုးလို့ဆိုရတော့လဲစကားပါပဲတရားအပြင်ကိုကိုအပိုင်ပေးထားတာလဲတယောက်မှမပါအပြန်ကြတဲ့တယောက်မှလက်ခဲမှမဟုတ်ပါဘူးဒါကြောင့်သူများဒီပါအဲ့လိုသူများ၃မျိုးနဲ့နေ့စဉ်ပေါင်းရပါဗျာပေါင်းရတာအလုံးကသူများကြီးကြီးပါပဲဗျာသူများနဲ့ပေါင်းရင်အတ္တယအတ္တနိမကိုဟာရမယ်အတ္တနိမတာကိုဟာရပေါင်းပေါင်းက၃မျိုးရှိတယ်ဗျတစိမ့်ပေါင်းရန်သူပေါင်းဆွေမျိုးပေါင်းလို့၃မျိုးရှိပါတယ်တစိမ့်ပေါင်းဆိုတာကုသိုလ်အရှုံးခံပြီးတော့ပေါင်းရတယ်တစိမ့်ပေါင်းကုသိုလ်ဝင်ပေါင်းပိတ်လောက်အောင်တတိလွတ်နေတဲ့အတွက်ကြောင့်မလို့ကိုယ်တော်အရှုံးခံပေါင်းရတာတစိမ့်ပေါင်းဥပဒုတော်ပလူကုသိုလ်လုံးလေအာဟိုးစာဝဲနေရည်နေလုံးလေချတယ်လဲလို့အသက်ကလည်းကြီးလာပြီမလုံးနိုင်တော့ဘူးထိုင်မကောင်းထမကောင်းနဲ့ကျန်းမာရေးလည်းမကောင်းဘူးမလုံးနိုင်တော့ဘူးအဲ့ဒါကိုဟာကိုတစိမ့်ပေါင်းပေါင်းတာတဲ့ဗျအပြန်ကြတော့မျက်နှာငယ်ရတော့မားဗျကဲသူလည်းမရှိဆဲသူလည်းမရှိမျက်နှာငယ်ရတော့မှသူများကြားထဲမှာမျောမြုပ်သွားတော့မှဗျကိုတော်လုံးတယ်ဆိုတာမှတော့ကိုဟာကိုကဲဆဲရလောက်တာဗျအစိုးကင်းအောင်ကဲတင်တာအကောင်းရအောင်ဆဲယူတာအဲ့ဒါကိုတော်လုံးတယ်လို့ခေါ်တာသူများတွေဒီမေတ္တာပို့ပြီးတော့ကူညီပေးကြတာကသူများကိုကဲဆဲရလောက်ပေးတာဗျသူများတွေအစိုးကင်းကြပါစီလို့ကဲတင်ပေးတာသူများတွေအကောင်းရကြပါစေလို့ဆဲယူပေးတာ။ဒါကြောင့်တစိမ့်ပေါင်းပေါင်းနေတော့ကဲသူမရှိဆဲသူမရှိမျောတော့မှမြုပ်တော့မှ
ဘုပ္ပလူတော်ပလူကုသလောအောင်လေအာဝရစီပွားရေလောက်တဲ့နေလုံးလေချာလေလိုက်လို့ရောင်ရေးဝယ်ရေးတွေနဲ့လုံးလေချာလေလိုက်လို့ဗျာကုသလောဖို့အချိန်မရပါဘူးပစ္စည်းတွေနဲ့တစ်စိမ်ပေါင်းပေါင်းတာတဲ့အပြန်ကြမျက်နှာငယ်ရတော့မှာဗျာဒီများကြားထဲမှာမျောမြုပ်သွားတော့မှာဗျာကုသလောအောင်လေဗျာမဟာဘုရားတာကိစ္စတမိကိစ္စဆွေကိစ္စမျိုးကိစ္စနှလုံးလဲချားလဲလိုက်လို့ညီတောင်ထိန်နေရတယ်ဗျကိုတို့လို့ဖို့အချင်းကိုမရပါဘူးဗျဆွေမျိုးတွေနဲ့တစိမ်ပေါင်းပေါင်းလာတဲ့အပြန်ကြမျက်နှာငယ်ရတော့မှာဗျအဖျားကလည်းတရောက်မှမလိုက်ခဲ့အရင်ကလည်းအဖျားကြောင့်အရှုံးပေးခဲ့ရပြီဆိုတော့ကဲသူမရှိဆဲသူမရှိမျက်နှာငယ်ရတော့မယ်ဗျာမျောတော့မယ်မြုပ်တော့မယ်ဗျာအကုသိုလ်အဖြစ်ခံပြီးတော့ပေါင်းရတာကိုတော့ရံသူပေါင်းပေါင်းတယ်လို့ခေါ်ပါတယ်ကိုယ်ခန္ဓာအကြောင်းပြုစိတ်ကြီးရစိတ်ကြရစိတ်ဆင်းရဲရပုံမှုနာမှုအကြောင်းပြုစိတ်ကြရစိတ်ဆင်းရဲရစိတ်ဘူးရကိုဟာကိုရံသူပေါင်းပေါင်းတာစီပွားရေးအကြောင်းပြုစိတ်ကြီးရစိတ်ရှုပ်ရစေပြေရစီစင်းရရပစ္စည်းတွေနဲ့ရံတို့ပေါင်းပေါင်းလာစေကိစ္စမျိုးကိစ္စတွေအတွက်ဟောမကျင်တဲ့ဒီဟာမကျင်တဲ့ပုဂ္ဂိုလ်လောင်လောင်နဲ့ပေါင်းနေရတာစီစင်းရရစီနေရစေချုပ်ရစေပြေရစီမျိုးတွေနဲ့ရံတို့ပေါင်းပေါင်းလာတန်ရောစဉ်သိကြည်လုံးရင်လည်းပဲရံတို့ပေါင်းမယ်ဗျာတန်ရောစဉ်သိကြည်လွန်လို့ရှိရင်ခန္ဓာတရင်နားမထောင်မှုတဲ့ပုဂ္ဂိုလ်ဆိုရင်တန်ရောစဉ်ကမေတ္တာထင်းနေတာဗျ။တန်ရောစဉ်ကမှတော့ဓမ္မလည်းဟုတ်တယ်၊သခိုးလည်းဟုတ်တယ်ဗျ။ကိုရမယ်ကုသိုလ်တွေဓမ္မတက်ဆိုတိုက်နေတာသူတို့ပဲဗျ။တန်ရောစဉ်နေဗျ။သခိုးခိုးသလိုခိုးခိုးသွားတာသူတို့ပဲဗျ။မိမိနေရတော့ယရနာရောကြီးဖြစ်ပြင်းတယ်သူတို့ကကန့်လန့်ကန့်လန့်နဲ့လာပိတ်တော့ကုသိုလ်တွေဆုံးရှုံးကြရတယ်ဗျ။အဲတော့ဒေါသဒေါမနတနဲ့စိတ်ညစ်စိတ်ချုပ်စိတ်ပြစ်စိတ်ပူမတာရံသူပေါင်းလို့ခေါ်တာမဟုတ်ပဲတန်ရိုးစဉ်သိကြည်နေတာမျိုးလည်းပဲရံသူပေါင်းပေါင်းလာပါပဲဗျကိုယ်တို့ရအောင်ပေါင်းလာလို့ဆင်မျိုးပေါင်းပေါင်းနေလို့ခေါ်ပါတယ်ကိုဟာဆိုတာကဆင်မျိုးပေါင်းပေါင်းနိုင်မှာရပါတယ်ဆင်မျိုးပေါင်းပေါင်းတတ်တဲ့ပုဂ္ဂိုလ်များသာကိုဟာစိတ်ကိုရကြပါတယ်ကိုဟာကိုပေါင်းလာကုသိုလ်ရအောင်ပေါင်းကုသိုလ်ရအောင်ပေါင်းဖို့အတွက်ဆိုရင်တတိလိုပါတယ်ဒါအချုပ်ကတော့တတိပေါ့ဗျာအဲရောက်သူများနဲ့တာနေရမှာကိုဟာရအောင်တတိပြုအချုပ်ကတတိတတိထားလဲလို့ရှင်ဝရိယနဲ့တွဲတွဲပြီးတော့ကံခွာတင်းချုပ်ဖဲရှားလိုက်ရင်တတိကအကောင်းတယ်လို့ခိနေတာလေးကင်းသွားကြပါလေဗျာကင်းဆိုတာကအရိယာများအပြတ်ရှင်းတယ်လို့တော့အပြတ်ကင်းတာတော့မဟုတ်ပါဘူး။ကံကွာထိန်ချုပ်ဖယ်ရှားအနာယူနံတော့အဖြစ်ဖယ်ရှားတာပါကင်းတာပါ။အဲလိုကင်းလာတော့လှုပ်တဲ့စိတ်ငြိမ်းလာတယ်။ပူလောင်တဲ့စိတ်ငြိမ်းအေးလာတယ်။ခုနမမေ့မလျော့မပေါ်မဆအပမာဒ၄ပါ။မမေ့ဆိုတာတတိကိုပြောတာအလျောသရဝိရိယကိုပြောတာသတိမှာပါတဲ့ဝိရိယကလျှော့တဲ့ဝိရိယကိလေသာအောက်ကိုရောက်သွားရင်လျှော့တဲ့ဝိရိယလို့ခေါ်တယ်သတိပါတဲ့ဝိရိယကမလျှော့တဲ့ဝိရိယကိလေသာအထက်ကနေပြီးတော့ကိလေသာကအနိုင်ရောလွန်မောနိုင်တဲ့ဝိရိယဆိုရင်မလျှော့တဲ့ဝိရိယသတိမပါတဲ့ဝိရိယကလျှော့တဲ့ဝိရိယကိလေသာအောက်ကိုရောက်သွားတယ်ကိလေသာခိုင်းတာအကုန်လုံးနေရတယ်ပฏิပါတဲ့ဝိရိယကကိလေသာအထက်ကနေရတာမလို့မလျှော့တဲ့ဝိရိယဟုတ်တယ်ကိလေသာကတတိဆိုသိကြောက်တာတတိကလူကြီးပဲဗျတရားထဲမှာအကြီးကျယ်ဆုံးတရားပဲတတိဆိုကိလေသာကြောက်တယ်ဝိရိယသက်သက်လောက်တော့မကြောက်ဘူးတတိတွဲတဲ့ဝိရိယကကြောက်တယ်အဲ့တော့တတိနဲ့ဝိရိယအတွဲမှန်သွားတဲ့အခါကျတော့ကိလေသာတွေကန့်ခွာတင်းချုပ်ပဲရှားနိုင်နိုင်တော့လှုပ်တဲ့စိတ်ငြိမ်းလာတယ်။ပူလောင်တဲ့စိတ်တွေငြိမ်းအေးလာတယ်။အဲ့ဒါသမာဓိ။သမာဓိဆိုတာအမှန်တော့ကိလေသာအနာယူလွန်မောနိုင်တဲ့အာဟုပြောတာပါ။
ကိလေသာကင်းနေပါတယ်လို့ပြောတာကိလေသာတန်ဆင်းနေပါတယ်ဒါဝသမာဓိစိတ်ငြိမ်လာတော့ဉာဏ်ပွင့်တယ်ဗျာသမာဓိကဉာဏ်ကိုပေါ်ထုတ်တယ်ဗျာဉာဏ်ပေါ်လာတဲ့အခါဒုက္ခဆိုတဲ့အရာကဉာဏ်အောက်မှာဒုထောက်ပြီးတပည့်ခံတယ်ဗျာဒုက္ခနဲ့ကိလေသာပေါင်းရင်တော့ဒုက္ခကအယံသွားတယ်ဗျာမိပပုတ်ချာအောင်သွားတယ်ဗျာချုပ်ချငွေရအောင်သွားတယ်ဗျာဒုက္ခကကိလေသာများခွဲထားလေဩသိက္ခာဘောကောင်းတာသိက္ခာဘောကောင်းတာညာအောင်မှဒုထောက်ပြီးတော့မှတပည့်ခံပေးတယ်ဗျာတရားအထုတ်တာဒါပဲလေဗျာပထမဆုံးတတိဝရိယတွဲအောင်တင်းပြီးတော့တစ်ခါဖြစ်တင်းရင်းရဲ့အယုံပစုစိုက်ပြလာတော့ကိလေသာတွေကင်းသွားကြပฏิအားနဲ့တဲ့ပုဂ္ဂိုလ်တွေမှာစိတ်ကိုထိမနိုင်သိမရဖြစ်ကြလေစိတ်ကိုမထိနိုင်မသိနိုင်ထားတာကတဏှာသွားတာကတဏှာမှတ်တာကတဏှာသူသွားနေတာဒီကတဏှာအဲ့ဒါစိတ်တည်းချာစိတ်ကြီးညစ်လာတဲ့အတိကိုကြကြနာနာမလွတ်တမ်းဂင်ထားမှဝိရိယနဲ့အတွဲမှမှကိလေသာကိုနိုင်နေနိုင်တဲ့အားရှိတာကိလေသာကိုနိုင်တာနိုင်တော့မှစိတ်ကငြိမ်လာပြီးဉာဏ်ပွင့်လာတယ်ဗျဉာဏ်ပွင့်လာပြီဆိုရင်ဒုက္ခကညာအောက်ရောက်သွားပြီလေအဲဒီကောင်ကတရားမှလို့တအားကောင်းသွားပြီလေတစ်နာရီနှစ်နာရီသုံးနာရီလေးနာရီအားတစ်ချက်မှမလှုပ်ဘဲနဲ့စိုက်မှန်းနေတာဒုက္ခကိုညာနဲ့နိုင်သွားပါပြီကိလေသာကိုတတိဝရိယနဲ့နိုင်သွားပြီသူကြောင့်ပေါ်လာတဲ့ဉာဏ်ရောက်ဒုက္ခကိုပါနိုင်သွားပြီအဲ့ဒါကြောင့်၃နာရီ၄နာရီလောက်ဟာမပြင်းပဲနဲ့တစ်ချက်မှမလှုပ်ပဲနဲ့စိုက်ပြီးတော့ပန်းနိုင်တာဒုက္ခကိလေသာစိတ်ခေါ်နိုင်တဲ့အားပြန်တဲ့အားတွေပေါ်လာတော့လာရဲ့လားအဲ့တော့တတိပြုဆိုလိုက်ရင်ဒါကိုယ်ခန္ဓာနဲ့ပေါင်းရင်တတိပြုပေါင်းကြပါတဲ့ကိုယ့်အပေါ်မှာအတာစီးနေတော့တတိလေးအမြတ်ထားကြပါအဲရမယ်ဆိုဒုက္ခနဲ့ကိလေသာပေါင်းပေါင်းပြီးတော့မှကိုယ်ပြန်ပြထောင်းတာပါဗျာကိုယ်ခန္ဓာကြီးရလဲဒုက္ခနဲ့ကိလေသာပေါင်းပေါင်းပြီးကိုယ်ဟာကိုယ်ပြန်ထောင်းတယ်ကိုယ်ပစ္စည်းတွေရလဲဒုက္ခကိလေသာနဲ့ပေါင်းပြီးပြန်ထောင်းတယ်ဈေးမျိုးတွေရလဲဒုက္ခကိလေသာနဲ့ပေါင်းပေါင်းပြီးကိုယ်ပြန်ထောင်းတယ်ဗျာသူတို့အထောင်းမဆရာကိုယ်အသာနေသမ်းပါအသိဉာဏ်နဲ့အသိဉာဏ်နဲ့သူတို့အပေါ်ကအသာစီးမြင်အောင်လှုပ်သမ်းပါလို့ပြောတာအယောသူများနေတာနေရပါကိုဟာရအောင်တတိပြုတဲ့မိမိတို့နေရတာအားလုံးကြည့်လိုက်သူများဒီကြီးဆိုတာပြေးရမယ်သူများကြားချင်းမှာအမျိုးမခံနဲ့တော့အမျိုးမခံနေကိုဟာရအောင်တတိထားယူပါတတိထားခံရတာကတတိကကိလေသာကိုနိုင်တယ်ကိလေသာကလေးတွေကိုပြေးအပယ်ခံနိုင်တယ်အချိန်အဝါကြီးတယ်ဝိရိယနဲ့တွဲပြီးတော့အနိုင်ယူနိုင်တယ်သူအကောင်းလာတော့ညာပေါ်လာတယ်ဒုက္ခကိုပါနိုင်တယ်ကိလေသာများသမဂဒုက္ခကိုပါနိုင်တယ်ဒီတော့ကုသိုလ်ဝင်ပေါက်ကလမ်းကြောင်းရှင်းသွားပြီလားနေ့စဉ်ကုသိုလ်ရသိရင်သားနဲ့မရလားဒီဒုက္ခနဲ့ကိလေသာကန့်လန့်ခံတာဗျလမ်းပေါ်မှာရှုပ်နေတာသူတို့ဗျကုသိုလ်လောက်ပါဝင်လားဗျမအားဘူးဗျလုံးတရားရှုပ်လို့ဘယ်ဟုတ်လို့လဲအလုံးရှုပ်တာမှမဟုတ်ပဲနဲ့အတိရှုပ်တာပါကိုယ်အတိစီချက်မှာကုသိုလ်ဝင်ပေါက်တွေပိတ်နေတာလမ်းကြောမှာကိလေသာတွေဝင်ရှုပ်နေကြတယ်ဒုက္ခနဲ့ပေါင်းပေါင်းပြီးတော့ကိလေသာတွေရှုပ်နေကြတယ်အဲ့ဒါကိုပဲလုံးရှုပ်တယ်ဗျာမဟာပါဘူးဗျာနဲ့ပြောရတယ်တရားကအာဖို့မလို့တိဖို့လိုသည်တဲ့သူဖိတ်ခေါ်တာလေးရယ်ရှင်းရှင်းလေးဗျာအာဖို့မလို့တိဖို့လိုသည်တင်းလိုက်ချမ်းမှာကံထားတာအလုံးတည်တင်းကိုတာဝန်ယူနိုင်တဲ့အားအလုံးပါဝင်ပါသည်တင်းစားတဲ့ထမင်းလုံးတမှာတင်းကိုတာဝန်ယူမဲ့အားရံအပြည့်အစုံပါနေပါသည်တင်းကံထားတဲ့ပိုက်ဆံတဲမှာတင်းကိုတာဝန်ယူမဲ့တရားဆောင်အားရံအပြည့်အစုံပါနေပါသည်တင်းချက်ပြုတ်နေတဲ့ထမင်းအိုးရင်းအိုးတဲမှာတင်းကိုအလုံးအမကံတာဝန်ယူမဲ့ဆောင်အားရံအပြည့်အစုံပါနေပါသည်တတိထားပြီးအသာနေပြီးတော့ပေါ့ပါအလုံးကောင်းတာကိုဟာကြီးရပါလိမ့်မယ်ဒါကြောင့်အာဖို့မလို့တိဖို့လို့ဒီပဋိသသနာလည်းအဲ့ဒါပါပဲအာဖို့မလို့တိဖို့လို့ဒီ
ကိုဟာကိုသာကိုဟာကိုသာနေတော့ခကိုဟာရအောင်တတိပြုသမမဟုတ်မိမိခန္ဓာသူညာပါကိုဟာရအောင်တတိပြုကိုခန္ဓာကိုဟာလဲတင်းနေနေဦးတော့ပြိလဲအလိုမလိုက်နဲ့ကိုဟာရအောင်အမြတ်တို့သူစီမှာကိုဟာရပိုင်ပင်ကမနေဘူးယရနာကျောဘောကခန္ဓာတစ်ခုဗျာဗုဒ္ဓသာသနာယရနာကျောဘောကခန္ဓာတစ်ခုရဲ့ရပိုင်ပင်ကသင်္ကနံသင်္ကနံကြေကနံနဲ့တံမိုးဆုံးပြလို့မရဘူးဗျာမြတ်မမိဘကလူတယောက်ရဲ့တံပိုးနဲ့ဩဒေါ်လာတွေတန်းစီပြီးရှားနေတဲ့လူတယောက်ရဲ့တံပိုးချင်းမတူဘူးဗျာတံပိုးကွာတယ်ဗျာယရနာယောဂကမြမမြေဘဝယရနာယောဂကလူတယောက်ရဲ့ခန္ဓာကသိင်္ဂနံသံဃနံခရိကနံဘယ်လိုမှကိုဆုံးဖြတ်လို့မရနိုင်အောင်တံပိုးသိကြီးတဲ့သာသို့တော်ကိုဟာကိုအသာနေတတ်မှာပဲဒီတံပိုးကြီးတဲ့ဆွမ်းအားတွေရအောင်ယူနိုင်မှာပါကိုကအသာမနေနိုင်ရင်တော့ဒုက္ခကိလေသာနဲ့ပေါင်းပြီးဒီကကိုပြန်ထောင်းမှာပါမိမိခန္ဓာသူများပါကိုဟာရအောင်တတိပြုဟဲ့ခန္ဓာကြီးမင်းကိုနေမှာနေစဉ်ရာထံထောင်တံမှမှကြွေးမယ်မင်းစီကငါ့ကိုသင်္တန်းကြီးမကတန်နဲ့မပေါ့ဖို့ပေါ့နိဗ္ဗာန်ရောက်တည်ချေချိုးပြလို့မကုံနန္ဒာနဲ့ငါပြန်ပေးပါကွာပေးပါတယ်ဗျအဲ့လိုဆိုဘယ်သူမှမပြောပါဘူးတန်တရားတန်တယ်တန်တယ်ငါကမင်းကြွေးတာကတနည်းမှရာထံထောင်တံအလွန်ဆုံးသောင်းတန်လောက်ကြွေးတော့ပါကွာဗုဒ္ဓသာသနာယရနာယောဘံမင်းဘုအကြောင်းပြုရလိုက်တာကသင်္ကနံသင်္ကနံနဲ့မလို့မတန်ဖို့ဆုံးပြတ်လို့မရနိုင်လောက်မေဖို့နိဗ္ဗာန်အရောက်ဘယ်လို့မှအကျိုးပေးလို့မကုံနိုင်လောက်အမတန်ကြီးကျယ်လာတဲ့သွားအားဖြင့်ပြန်ရတာအဲ့ဒါကိုဟာကိုလူလည်းလောက်တယ်လို့ခေါ်တယ်ဗျတတိလွတ်တဲ့ပုဂ္ဂိုလ်များဒီကိုခန္ဓာကကိုယ်ကိုပြန်လူလည်းလောက်ပါလေဗျသူလူလည်းသူလူလည်းလောက်ပုံလည်းကြည့်ပါစားစီရသူကြိုက်တာအကုန်ကြည့်ရတယ်သူကြိုက်တာအကုန်တောင်းတယ်ဝတ်စရာမြေစရာအတုံးအဆောင်စားတိသူကြိုက်တာအကုန်တောင်းသူကြိုက်တာအကုန်လုံးကိုပေးရပါတယ်ဘလောက်တောင်းတပေးတယ်ပေးတာတော့အိုတဲ့ဒုံနဲ့ပြန်ရိုက်တယ်ဗျာနားတဲ့ဒုံနဲ့ပြန်ရိုက်တယ်ဗျာသိဉ္စီရှိသည်ပြည့်လောက်အောင်ကြီးပြတာဒုတိယပြန်ရိုက်တယ်ဗျာအဲ့ဒါ तू ကကိုယ့်ကိုလူလည်းလောက်တာဗျာတတိတစ်ချက်မလွတ်နေကြလွတ်ရင် तू လူလည်းလောက်တာခံရမှာဗျာအဲ့တော့ဇာဝနီပြည်တယ်တယ်ပြည်တယ်တယ်နဲ့စသတော်ပဲဟုတ်လို့လေတ냐တိုက်တာခံနေရတာပါဗျာကိုယ်ခန္ဓာကိုယ်ပြန်တ냐တိုက်နေတယ်ဗျာဇာဝနီပြည်တယ်တယ်ပြည်တယ်တယ်နဲ့ပြေတယ်လားမဟုတ်ဘူးရတနာတိုက်တာခံနေရတာပြေတယ်လားကကိုကသူ့အပေါ်မှာအသာနေနိုင်မှပဲပြေလေရမယ်ဗျာဒါကြောင့်သူလူသည်တောင်းသည်လည်းအကုန်လည်းပြေရသေးဗျာသူရိုက်သည်လည်းခံရသေးဗျာနောက်ဆုံးမရဏတုံးနဲ့အသေးရဲဦးမှာဗျာသူလူလည်းလောက်တာဗျာအသာနေတယ်ကိုကသူ့အပေါ်ပြန်လူလည်းလောက်တာပါဟဲ့ကန္နာမင်းကိုနေစဉ်ရာထံထောင်တံမှမှကြွေးမိမင်းစီရငါ့ကိုသိမ့်တန်းကြိမကတန်လာပြီးပြန်ပေးပါကိုခန္ဓာကြီးကိုတိလပေါ်အောင်ကြွေးမယ်တမာတိပေါ်အောင်ကြွေးမယ်ဝိပဿနာပညာတိပေါ်အောင်ကြွေးမယ်စေရနာဒါနတောင်ကိုစီရထုတ်ရတာပါဗျာကိုစီရစေရနာဒါနနဲ့အပြင်ဖိတ်ကပစ္စည်းပေါင်းတော့မှဒါနဖြစ်တာပါဗျာဒါနဖြစ်ဖို့လဲကိုစီရစေရနာဒါနထုတ်ပေးရတာပါဗျာအဲ့လိုကိုယ့်ဟာကိုသီလသမာဓိဝိပဿနာပေါ်အောင်ကျွေးနိုင်ပင်းနိုင်ပြင်းနိုင်ပြီဆိုရင်အသာနေရပြီပေါ့ဗျာကိုယ့်အပေါ်အသာနေပြီလူလည်းလောက်တတ်ပြီပေါ့ဗျာဟဲ့ခန္ဓာအိုပါဟဲ့အိုမျိုးအိုတာငါချင်တတ်ပါလေတို့တော့ခေါင်းပေါ်တော့တိုက်မနှင်းနဲ့တော့ဘောဒုက္ခခေါင်းပေါ်တန်နှင်းတော့ကိရိတာနဲ့ပေါင်းနှင်းတာပါဗျာတချို့တက်နေလားတွေ့တွေ့ဘူးပါလိမ့်မယ်ဗျကုသလုံးလေဗျတဲ့ချီပြီမလုံနိုင်တော့ဘူးအိုဓာကရိုးရိုးအိုဓာမဟုတ်ဘူးဒုံနဲ့ဓာနဲ့အိုဓာခန္ဓာဓာတို့ဒုနာဓာတို့ကိုပြောတာဗျဒုံနဲ့ဓာနဲ့ဆိုတာကအိုဓာကရိုးရိုးမဟုတ်ဘူးဒုံနဲ့ဓာနဲ့အိုဓာ
မလုတ်နိုင်တော့ဘူးဘုရားတောင်းရှိမကိုးနိုင်တော့ဘူးကောင်းမှုကုသိုလ်ဘာမှမမြရရမလုတ်နိုင်တော့ဘူးဟုတ်တယ်ဘုန်းကြီးဦးကြီးကြောင်းလည်းဘုရားဘွားတို့လိုင်းဘုန်းကြီးဦးကြီးကမေးတတ်တယ်ဗျဘုန်းကြီးဦးကြီးတို့ကနေကောင်းလာလို့မေးရတုံးစံမရှိဘူးဗျသူများမေးလဲနေကောင်းလာမေးလဲနေကောင်းတယ်လည်းမပြောဘူးနေမကောင်းဘူးလည်းမပြောဘူးသုံးလို့ဖြစ်ပါတယ်ဗျအဲ့လိုပဲပြောပါတယ်သူများမေးလဲသုံးလို့ဖြစ်သေးရလားဗျာဘုရားအဖွားတို့ခန္ဓာသုံးလို့ရသေးရလားတချို့အဖိုးအဖွားကဒုလေဝါနဲ့ပုတ်ပုတ်ပြီးတော့ပြောတာသူ့အတွက်ရန်လောက်တာပါမချင်တတ်တာသူကအသာမမနေတတ်တော့အသာမနေတတ်တော့ဘုရားဒုက္ခကအသာအသာနေတော့တာပေါ့အသာယူနေတော့တာပေါ့ရှင်ဘုရားတပိတော့အသက်ကရှိသက်ကျော်ပြီဗျာဟိုတကထုံနေတာနဲ့ဟိုလားဗျာဟောဒီဒူးကလည်းနားလိုက်တာဗျာတခါတည်းရင်နားတာလည်းမဟုတ်ဘူးအဆက်မပြတ်ကြီးဗျာခါရီလည်းနားလိုက်တာဗျာထိုင်လို့မရထလို့မရသွားလို့မရလာလို့မရအဆင်မပြေဘူးခန္ဓာသုံးလို့မရတော့ဘူးဗျာအဘိုးတော်ဘွားတော်ငငယ်တုန်းကပြောပြတဲ့စကားလေးမှတ်မိလိမ့်မယ်တင်တယ်သူများပြောတာလည်းကြားဖို့လိမ့်မယ်တင်တယ်ပထမအရွယ်မှာပညာရှာရမှာတဲ့ဒုတိယအရွယ်မှာဇီဝဥစ္စာရှာရမှာတဲ့တတိယအရွယ်မှာတရားဘာဝနာရှာရမှာတဲ့ပြောဘူးတယ်မလားဗျပြောဘူးတယ်ဗျအချင်းချင်းပြောဘူးတယ်ဗျသူများပြောတာလဲကြားဘူးတယ်ဗျငယ်ငယ်တုန်းကတော့ထင်ခဲ့တယ်ဗျတတိယအရွယ်သာရောက်ရင်တော့ဘာတရားဘာဝနာတော့နောက်ဆန်ကင်းကင်းရှင်းရှင်းနဲ့ကျိုးကျိုးစားစားကိုအာထုတ်တည်ရောမယ်လို့စိတ်ထဲမှာလည်းစိတ်ကူးမိတယ်ဗျထင်လဲထင်မိတယ်ဗျတတရားရွယ်ချက်မှာစုပြီးလုပ်မယ်ဆိုဓမ္မရွယ်တုန်းကကုသိုလ်ချေတာခဲ့တယ်ဗျငယ်တည်းတည်းငယ်တည်းတည်းဒီမှာလုပ်မယ်ပေါ့ဒုတိယရွယ်ချက်ဒီဘဥစ္စာပဲဥစ္စာပေးခဲ့တာဗျတတရားရွယ်ချက်မှာစုပြီးတော့လုပ်မယ်ဆိုပြီးတော့ဒုတိယရွယ်ချက်တရားကုသိုလ်တွေကုသိုလ်တရားတွေလျှော့ခဲ့တယ်ဗျချေတာတာနေပဲလုပ်ခဲ့တာတတရားရွယ်ရောက်ပြီလဲဆိုရောဗျာထင်တာနဲ့တခြားဗျာ။ဟိုတာနဲ့နာတာကတွဲတော့တာဗျာမလုံနိုင်တော့ခန္ဓာဘာမှအသုံးမချတော့ပါဘူးဗျာ။ဘာဝနာမပြောနေဗျာအယိုးယိုးကုသတော့မလုံနိုင်တော့ပါဘူးဗျာ။သူတို့အဲ့လိုပြောတယ်။အဲ့လိုပြောတတ်ကြတယ်ငယ်ငယ်တော့ထင်ခဲ့တယ်တတ္တရာအရွယ်ကြိုင်ကုသိုလ်တွေအများများလုပ်မယ်ပေါ့ဘာဝနာတက်တင်မင်းမင်းအထောက်တော်မယ်ပေါ့တကယ်လဲတတ္တရာရွယ်လဲရောက်ပြီလဲဆိုရောဘာမှမလုပ်ခဲ့တဲ့နေရာတော့ရှိမစံခန်းနေရတာကိုရငယ်ငယ်တော့အရှင်ပါခဲ့ရင်တော့ရှင်းရင်ပြုံးနေမှာပါရတကယ်လို့အဖို့တို့အဖွားတို့ပြောရတယ်ရအသက်အသိ20လောက်ကအများပေါ်လေအဖို့တို့အဖွားတို့ကသူများတွေတော့တတရားအရွယ်ဘာဝနာလို့ပြောကြတာပဲတော်တော်လည်းငံမြင်ရတဲ့ပိုးတွေဘွားတွေပဲမရှိမဆန်းကခံများများပါတတရားအရွယ်ဘာဝနာလို့လုပ်ဖို့တော့တော်တော်ခက်ခဲမယ်ပိုးတဲ့အထုပ်ကြီးထမ်းရနားတဲ့အထုပ်ကြီးထမ်းရနဲ့အခုလို့စိတ်ဖွင့်ပြောတော်လေးခန္ဓာဖွင့်ပြောတော်လေးဉာဏ်ဖွင့်ပြောတော်လေးကွယ်အသက်အသိ20အရွယ်နေ့စဉ်နေ့စဉ်ခွဲတံလေးချချပြီးတော့မမလုတ်သွားတာပဲကောင်းမယ်တင်တယ်ဆိုပြီးအဲဒီတုန်းကသာတရားတရားတွေပေါ့ပြီးတော့မမနဲ့လုတ်ခဲ့ရင်ပေါ့အရာထလာရင်ကုသိုလ်နဲ့စအရာဝင်ကုသိုလ်ဆုံးမဆုံးစဆုံးမအိတ်မဆုံးရင်ပြန်ဖြည့်နောက်နေမလဲအရာထလာရင်လေလူဘဝမှာကုသိုလ်အရေးအကြီးဆုံးကုသိုလ်စလုံးကုသိုလ်ဆုံးဆုံးအောင်လုံးဆုံးဆိုတာဒါနသီလတမာတိဝိပဿနာသာပြောလာ။အေရဝင်မဲဆိုတော့ဆုံးမဆုံးစိဆုံးနေဆိုရင်အိတ်မဆုံးဘူးပြန်ပြေး။အဲလိုများတနည်းမှမပြည့်ရအောင်ဘိုးတို့ဘွားတို့အသက်အသိ20လောက်ကစားပြီးတော့မှန်းမှန်များလောက်ကျနေတယ်တော့စိတ်သက်ဖွံ့ဖြိုးမှုကလည်းတကယ်ကိုကြီးမားနေပါဗျာ။ဉာဏ်ဖွံ့ဖြိုးမှုကလည်းအမတန်ကြီးမားနေပါဗျာ။စိတ်ဓာတ်ချန်ခံမှုတွေညာလာတော့ဘူဒုက္ခကြောင့်မျက်နှာပြဲရမှာမဟုတ်တော့ဘူးဗျနာဒုက္ခကြောင့်မျက်နှာပြဲရမှာမဟုတ်တော့ဘူးဗျဘာလို့လဲဆိုတော့ကိုယ်ကအตาရသွားပြီပဲနေ့စဉ်နေ့အမျှကြိုးစားတော့အตาရသွားပြီက
ခုလိုအစစ်တဲကျော်အဖို့အဖွားရောက်တဲ့အချိန်ကျတော့ခန္ဓာသုံးလို့ရသေးရလားပြလို့မေးရင်ပြုံးပြုံးကြီးဖြေမယ်နော်ရှင်ဘုရားရှင်းစေတော့ကြော်ပြီဘုရားဦးတော်ဦးပါပြီဟိုရင်တော့ကနာတာလဲပါတယ်ဘုရားဒါပေမဲ့ဘယ်ဖြုံးလိမ့်မတော့ဘုရားတပည့်တော်တို့ကအသက်အစိတ်20ကလေးကနေပြီးတော့ဒီဒုက္ခနဲ့ကြိတ္တသာစိန်ခေါ်ပြီးတော့အပမာဒတရားလက်ခံပြီးပြီကိုကအပါနေပြီးကြိုးစားခဲ့တာဘုရားအောင်မဲ့ဒီလောက်တော့တပည့်တော်တို့ကမဖြုံးတော့ဘူးဘုရား။ဟိုဒါအကြောင်းကြီးဝိပဿနာရှုရတာတော့ပို့တော်အယတာတွေ့သေးဘုရား။နာတာအကြောင်းကြီးဝိပဿနာရှုရတာပို့တော်အယတာပေါ်သေးဘုရား။ဘုရားကျွတ်နဲ့တည်းဘုရားနာရကျွတ်နဲ့တည်းဘုရားစပြုံးပြုံးပြောမှာဗျာ။အပါနေခဲ့ရင်အဲ့လိုပြောမှာ။အခုတော့သူတို့ကအตายရသွားတော့ဘိုးတော်ဖွားတော့ရှုံမဲ့နေရပြီမဟုတ်လားဗျာ။သူများပြောတာနားရအောင်ပြီးတော့တတရားရောဘာဝနာလို့ဆိုပြီးတော့ရောက်ရွှေ့ချလိုက်တာ။ရွှေလာတော့ရွှေပေါ်တော့နေစဉ်နေစဉ်စိတ်ဖွံ့ဖြိုးတော့ဉာဏ်ဖွံ့ဖြိုးတော့ခန္ဓာဖွံ့ဖြိုးတော့လေးမှာအဲ့ဒီကစပြီးတော့ကျိုးစားမှကောင်းတာဗျအဲ့လိုပြောရတယ်ဗျအဲရောက်ခုနအသာနေတဲ့ပုဂ္ဂိုလ်ကြတော့အိုပါကွာအိုပါအိုပါအိုမျိုးအိုတာရှင်းတတ်တယ်သို့တော်ကောင်းပေါ်မတက်ပါနဲ့အိုလေဆိုတာတရားရဲ့တွန်းအားတာဖြစ်ပါစေ။ဟုတ်တယ်ဆိုတာခန္ဓာရဲ့အနိစ္စဒုက္ခအနတ္တလက်တည့်ပြတာသာဖြစ်ပါစေ။ဆိုတော့ညာထဲမှာသရာကလည်းပေါ်လာသလိုပြန်ပြောသလိုပေါ့။ဟုတ်တယ်ခမညာဟုတ်တယ်ခမညာကျွန်တော်နှိမ့်ဆက်ဖို့တတ်တလာတာမဟုတ်ဘူးခမညာ။လူဘဝရဲ့အနှစ်ကကောင်းမှုတရားတစ်မျိုးတည်းရဲ့ခမညာ။နောက်ဆုံးအတရင်ရလက်ကိုထိုးရင်လူဘဝကောင်းမှုကလည်းရင်ဘာတစ်ခုမှမကြံဘူးခမညာ။အကုံလုံးချုပ်ကြောက်ကုံဆုံးပြည့်စည်ပြောက်ပွဲကုန်တာဗျာအတရင်ကြံမာကတရားတမျိုးတည်းကြံမာဗျာကြံပြံမာခင်ဗျာအဲ့ဒီကောင်းမှုတရားကလည်းတွန်းအားပါမှာလှုပ်တာခင်ဗျာတွန်းအားမပါဘောရွှေ့တီရွှေ့နေချင်းဆွဲနေတာခင်ဗျာအဲ့ဒါကြောင့်မရွှေ့ရဲအောင်လို့ကျွန်တော်ကနှိုးစေချပေးဖို့လို့ကူညီဖို့လာတာခင်ဗျာကြီးကူးတောင်းတင်ရမလို့လို့ဗျာဟိုဒုက္ခနော်နတ်သားနတ်သမီးတွေအိုးရုံမပြဘူးတဲ့ဗျာသေးုံစည်းကံသွားရအောင်나요လည်းမပြဘူးတဲ့ဗျာပိတာတော်အလောင်းမကြံဘူးတဲ့တောင်းအားကနေလုံးလို့အသက်ပြင်ရှိတော်လဲလူတွေလောက်ကုသိုလ်ရဝင်မများကြပါဘူးဗျာလူဘဝရဲ့အဓိကအနိကတရားဆိုတော့တရားကလည်းတောင်းအားပါမှာလှုပ်တာကိုဒါကြောင့်သရဝပြောတာတောင်းအားပေးဖို့လာတာပါခင်ဗျာနှိုးစေချပေးဖို့လာတာပါခင်ဗျာလူတသက်အကြာကြီးနေရတယ်မှတ်ပြီးတော့မိနေမှာဆိုတော့အိတ်ပျော်နေမှာဆိုတော့ကျွန်တော်နှိုးစက်လာချပါတယ်ခင်ဗျာပြီးတော့လေဘဝမှာတီးဖို့အရေးအကြီးဆုံးဖြစ်တဲ့ခန္ဓာရဲ့ပြောင်းလဲဖို့ပြန်တဲ့အနိစ္စသဘောသိပ္ပံကြီးကြကြလက်တွေ့ကျွန်တော်လာပြပေးပါတယ်ခင်ဗျာတတိတဉာဏ်ရှင်ပါခင်ဗျာကုခန္ဓာလောက်တော့ရင်းစေပါတော့ဆိုတဲ့ဒုက္ခသဘောဘောမှာရေးပြလို့တခါတယ်သိပ္ပံကြကြလက်တွေ့သိအောင်ကျွန်တော်လာပြပါတယ်ခင်ဗျာတတိယဉာဏ်လေးရှုပါစပ္ပတုံးကသဘောမပေါက်ခဲ့တဲ့အနတ္တတရားနာလုံးကသဘောမပေါက်ခဲ့တဲ့အနတ္တဟောဒီမှာခင်ဗျာကိုယ်ခန္ဓာကိုယ်ဘယ်လောက်ဆန့်ကျင်ပြလောက်တယ်ကိုယ်ဘယ်လောက်အာနာရှင်တယ်လဲကိုယ်မလို့ညာကိုယ်ရှောက်ပေးတယ်ဒါတော့ဆန့်ကျင်ပြလောက်တဲ့အာနာရှင်တဲ့အနတ္တသဘောသိပ္ပံကြကြကျွန်တော်ပြပေးဖို့လာတော့ပါခင်ဗျာအော်အတန်နေတဲ့ပုဂ္ဂိုလ်များကြောင့်ဇရာနဲ့ယဉ်နေလိုက်တာဗျာယဉ်နေလိုက်တာဒီကွာမင်းပြပေးလို့ငါအနိစ္စသဘောပေါက်လိုက်တာဒုက္ခလည်းနားလည်လိုက်တာကွာနတ္တသဘောပေါက်လိုက်တာမင်းလောက်ညင်းစေပြလို့ငါနိဗ္ဗာန်လိုချင်တဲ့စိတ်တွေတပြောပွားဖြစ်လာတယ်ကွာမနုကနိဗ္ဗာန်နိဗ္ဗာန်နဲ့ပြောနေတာမနောမင်းတို့ရှိလို့ပဲကွာတန်တရားခန္ဓာကြီးမေစရာကောင်းပေါ့နေငါမှသဘောပေါက်လိုက်တာဟဲ့နာလာလက်ဒီတိုင်းပါဗျာသာပါကနာမှုနာတာရှင်းတတ်ပါတယ်တိုးတိုးကောင်းပေါ်မတက်ပါနဲ့။ဟိုချင်းတို့နာချင်းတို့ကလူရဲ့အောက်ကအနိစ္စဒုက္ခအနတ္တပြရင်းနဲ့သီလတမာတိဝိပဿနာအထူးအဖြင့်ဝိပဿနာပြရင်းနဲ့ကုသိုလ်ပုံစံနဲ့တပိပိပြပြလေးနေပါကွာကောင်းပေါ်တက်ပြီးတော့မငင်းစေပါနဲ့။ဟုတ်တယ်အတားနေရတဲ့ပုဂ္ဂိုလ်ကလည်းနေတတ်ပြီဗျာ။ခုနပြောတဲ့ဘိုလ်လိုကုသိုလ်မလုံးနိုင်တဲ့ပုဂ္ဂိုလ်တွေနားလိုကုသိုလ်မလုံးနိုင်တဲ့ပုဂ္ဂိုလ်တွေအတိပ္ပယ်ဘယ်လိုရောက်သွားလဲဆိုတော့ဟောဝူချင်းတို့နာချင်းတို့လူရဲ့ဘဝမှာချစ်ဖို့အားကိုးဖို့အကောင်းဆုံးကုသိုလ်ရဲ့
အဲ့ဒီနှစ်ခုကိုစေဝင်ခွဲအောင်လားသွေးခွဲတာဟောဒီဦးချင်းတို့နာချင်းတို့ကလူနေကိုယ်တော်လာရန်တိုက်တာဟောဒီဦးချင်းတို့နာချင်းတို့ကဟာတော်တော်ဆိုးပါလားဒီဘက်ကအဲ့လိုရောက်မှာပေါ့ဗျခုနပြောတဲ့တောင်းအားပေးဖို့လာတာပါခင်ဗျာအနိစ္စဒုက္ခအနတ္တလက်တွေပြဖို့လာတာပါခင်ဗျာဆိုတော့အပေါင်းတတ်တော်မိတ်ဆွေတွေပါလားဗျာသူတို့တောင်းအားပေးလို့ဒီကုသိုလ်မမေ့ရတာဗျာနာတဲ့ဒုက္ခလည်းဒီလိုပဲအနိစ္စဒုက္ခအနတ္တလက်တွေပြတာပဲဗျာဒါကြောင့်မိမိခန္ဓာသူများပါကိုဟာရအောင်တတိပြုပစ္စည်းလက်ဒီတိုင်းပါပဲဗျာရှင်မျိုးပေါင်းပေါင်းတော့မယ်ဆိုတဲ့ကတတိရှိရထားပေါင်းရမှာလောဘနဲ့ပစ္စည်းရတဲတဲ့ကြတာကိုဗျာပစ္စည်းရလံလောဘကစီးကြတတ်တယ်ဗျာလောဘစီးကြတော့လက်မခံဘူးဟဲ့ဟဲ့ပစ္စည်းလာလာညာလည်းတဲကိုလာဟဲ့တတိလည်းတဲကိုလာလောဘလည်းချက်မသွားနဲ့တတိရလက်ဥပါလေရပစ္စည်းတွေကိုလည်းကိုကတရားတော်နဲ့ပြောမှာပေါ့ဗျာဟဲ့ပစ္စည်းတွေငါတို့ကဥဇာနာဇာပေဇာအပူဇာဒုက္ခဇာလောင်းနေတော့ဒါတော့အပင်ပန်းကမရှာတော့ဘူးကွယ်တပံတရားလုံးဒီဥဇာနာဇာပေဇာအပူဇာဒုက္ခဇာတွေရှာပြီးနောက်ဆုံးဒုက္ခအောက်ဒုတောက်ဒုက္ခဘနောင်းနဲ့ပေါက်တာခံရရတယ်ကွယ်ကိလေသာအောက်ဒုတောက်ကိလေသာဘနောင်းနဲ့ပေါက်တာခံရရတယ်ကွယ်ပြပြဝက်ပြီးဆင်းရဲကြရပါပြီ။ဒီဘဝမှာကငါတို့ကဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိနဲ့နေတာယရနာယောဘကယရနာလူသားတွေပဲဒါကြောင့်ဥဇာနာဇာတေဇာဥဇာဒုက္ခဇာလောက်တော့ပြန်မှမရှာဘူးပဲပစ္စည်းနဲ့လူနဲ့ပေါင်းလိုက်ရင်ဒါနဖြစ်မယ်လို့ခန္ဓာတရင်လေးရထားတယ်ပိုက်ဆံနဲ့လူနဲ့ပေါင်းရင်ဒါနဖြစ်နိုင်တယ်ပစ္စည်းနဲ့လူနဲ့ပေါင်းရင်ဒါနသီလဘာဝနာအဆုံးရနိုင်တယ်ပိုက်ဆံနဲ့လူနဲ့ပေါင်းရင်ဒါနသီလဘာဝနာအဆုံးရနိုင်တယ်အဲ့လိုတတိယထားလို့ငါကုသလိုရင်လုံးလို့ရှာတာကိုပစ္စည်းတွေပိုက်ဆံတယ်။မင်းတို့ကငါဥဇာနာဇာပိဇာနေနဲ့ရှာတာမဟုတ်ဘူးကွ။အိုဘင်းနာပြီးတေဘေလွတ်ကြောင်းကောင်းမှုတရားတွေလိုရင်လုံးလို့အဖို့အဖြစ်တွေမင်းတို့ရှာတာကွ။ဟုတ်တယ်ဗျ။ပိုက်ဆံပစ္စည်းကိုလေကားထောင်ညှန်းဆင်ပြီးတော့ဒါနတိလဘဝနာရောက်အောင်တိုက်ရမှာဗျ။ဟိုတကကြီးဥမ္မာမောင်ကျော်တို့ဒကမကြီးတို့ခင်ညိုညိုတို့မိသားစုတွေအဲ့လိုပေါ့။ပစ္စည်းတွေလေကားထောင်မှုလာသာသနာအတွက်အကျိုးများတဲ့အလုပ်တွေလုပ်သွားတာမလားဗျ။အတာနေလိုက်တာလေ။ပစ္စည်းအပေါ်ကအတာနေပြလိုက်တာ။အတာနေသွားလိုက်တော့ကိုပြောလဲအကူဇာတိယသာသနာအတွက်လည်းတောင်းပန်မဆုံးဖြတ်နိုင်တဲ့စာအာရိယအောင်ဖို့တော့အဲ့လိုနေရတာ။ပစ္စည်းအပေါ်ကတတိညာနဲ့အတာနေနေလို့ကိုဟာရီပေါ်အောင်ဖို့တော့နိုင်တာဗျ။ပြရလေဒီကတော်တရားတစ်ထည်ကြီးတော့ငွေတင်းကသိန်း6900ပေါ့ဗျာ89ခရီးပေါ့လောဘကလည်းကြီးမစ္စေလာကလည်းကြီးကိုယ့်အတွက်တော့မသိယုံလေးစားမိသားစုဝါအောင်မကြွေးလောကသာသနာကောင်းကျိုးယူဘာမှမလုပ်ညှော့လိုက်တာညှော့လိုက်တာကွယ်လွန်သွားတော့သူ့အိမ်ထဲခွေးကြီးဖြစ်သွားတယ်တူဟာအตาရသွားပြီလေဗျာပစ္စည်းကကိုယ့်အပေါ်အတားရသွားလူကအတားနေရမှာကြီးကိုသူကအတားမနေတတ်တော့ပစ္စည်းကအတားနေလိုက်တာပစ္စည်းတွန်းချလိုက်တာခွေးတောင်ဖြစ်သွားတယ်ဆိုတော့ဗျတစ်သေးကြီးခွေးဖြစ်ကြတယ်ဒါရမိမိဥစ္စာသူများပါကိုဟာရအောင်တတိပြုပစ္စည်းတွေကသူများတွေနော်သူများတွေသူများဖြစ်ပေမဲ့သာသနာယရနာရောမှာကိုယ့်ရဲ့တတိညာအတိတရားနဲ့ပေါင်းလိုက်ရင်တော့အာကုဇီယာဖြစ်တဲ့အံဩဇီယာလည်းအလွန်ကောင်းတဲ့ဒါနသီလသမာဓိဝိပဿနာစွာအအစုံရနိုင်ပါလေစွာအရည်အကုန်ရနိုင်တယ်ပစ္စည်းကကိုဟာတော့မဟုတ်ဘူးဒါပေမဲ့ကိုဟာရအောင်အတိညာနဲ့ပေါင်းလို့ရပါတယ်ကိုဟာအစိကတော့ကောင်းဖို့တရားကိုဟာအစိဖြစ်အောင်လူနည်းပစ္စည်းနိမလမတတိညာရှိရတာပေါ့ဒါဘောပဲအသာနေတယ်လို့ပြောတာအသာနေတတ်တော့ကိုဟာရအဲရောက်မိမိဥစ္စာသူများပါကိုဟာရအောင်တတိပြုကိုကိုကိုတစ္စည်းတွေနဲ့ကျွေးရင်သီလသမာဓိဝိပဿနာကိုဟာရအောင်ကျွေးမယ်ကိုမိသားစုတွေကိုတစ္စည်းတွေနဲ့ကျွေးမယ်ဆွေတနာတိကြဘာဝနာရအောင်ကျွေးမယ်ဘက်တူကိုပဲပြေးပြေးဆန္ဒတိကြဘာဝနာပေါ်အောင်ပြေးမယ်
ဈေးဝယ်ရဒါနတိလဘာဝနာပေါ်အောင်ဝယ်မယ်ဈေးရောက်တော့ဒါနတိလဘာဝနာပေါ်အောင်ရောက်မယ်ဆက်ကားတို့ကားတို့ငါစီတာတောင်မှအဖို့အခပေးရမေတ္တာလေးနဲ့ဒါနတိလဘာဝနာပေါ်အောင်ပေးမယ်နောက်ပေဆုံးသုံးမဖြစ်တော့လို့အမိုက်ပုံးတဲ့ပြည့်လဲရရင်တောင်မှပစ္စည်းရဲ့ပြောင်းလဲပေါ်ပြန်တဲ့အနိစ္စသဘောမကောင်းတော့တဲ့ဒုက္ခသဘောကိုယ်အလိုမလိုက်တဲ့အနတ္တသဘောဉာဏ်သွင်းကြည့်ရင်ဝိပဿနာအခြေခံအသိဉာဏ်ပေါ်လာနိုင်နေဗျာလူနဲ့ပစ္စည်းနဲ့အပေါင်းတတ်တော်လဲပစ္စည်းအပေါ်ကလူကအသာနေတဲ့တော်လဲပစ္စည်းကလူအတွက်ကောင်းကျိုးကတည်ပြုပါလားဗျာအဲ့လိုကောင်းကျိုးပြုလာအသာနေပြီပေါင်းပါတဲ့ဈေးမျိုးလဲအဲ့လိုပဲဗျာကိုယ်ဈေးမျိုးမှာသူများပါကိုယ်ဟာရအောင်တတိပြုကိုယ်ဆွေမျိုးဆိုပြီးတော့ပိုင်မမတင်နဲ့တော့တူများကြီးကိုဟာရအောင်တော့အသာနေပြီးတော့ပေါင်းပါအဲအောင်တို့ကလည်းဆွေပေါင်းမျိုးပေါင်းပေါင်းလက်ဖို့လုံးမရဟေးသားတို့တမီးတို့ဆွေမျိုးတို့ရေးကြီးတို့ရေးမင်းတို့နဲ့ငါတို့တည်းရာတန်တရားတကွေးမှာခဏလည်းလာတွေ့တာပါကွယ်ကံချင်းဆုံကြလို့ခဏလာတွေ့ကြတာကွယ်အချိန်တိုင်းရင်သူလမ်းကိုလမ်းခွဲရမှာတို့ကပဲအရင်လမ်းခွဲရမလားမင်းတို့ကပဲအရင်လမ်းခွဲသွားကြမလားရှောင်းလို့မရပါဘူးကွယ်ထာဝရတော့အတူနေခွင့်မရှိပါဘူးလမ်းခွဲရတဲ့အချင်းရောက်တော့ယူကျုံးမရသောကမီးတွေပရိဒီဝါမီးတွေတောက်လောင်နေကြမယ်ဆိုရင်ပင်မန်းယုံပဲအချင်းကုံယုံပဲကျမကြီးထိခတ်ယုံပဲရှိမယ်ကွလူလူချင်းပေါင်းရတယ်ဘာမှလည်းအကျိုးမရှိပါလားဆိုတဲ့အိဗယ်ရောက်သွားမယ်ကွလူနဲ့လူပေါင်းရင်ကောင်းမှုကုသိုလ်ပဲပေါ်ရမှာဒါကြောင့်ငါတို့လည်းမင်းတို့ကိုအကြောင်းပြုပြီးတော့ဒါနတိလဘာဝနာအစုံနည်းစင်ရအောင်ယူမကွာမင်းတို့ကိုကျွေးရင်ဒါနတိလဘာဝနာပေါ်အောင်ကျွေးမကွာမင်းတို့ကိုလည်းဒါနတိလဘာဝနာကုသိုလ်တွေရအောင်ကုညီလိုက်မကွာဒီတော့မှတို့တို့တွေ့ရတာတွေ့ရကြနတ်မယ်ဟုတ်တယ်ဗျလူလူချင်းတွေ့ရင်ကုသိုလ်ရမှာတွေ့ရကြနတ်တာတယ်ဗျကုသိုလ်မရလိုက်ဘူးဆိုတွေ့ရကြနတ်ဘူးတဲ့ဗျအဲ့တော့စောစောစီစီစိတ်သက်ဖွင့်ဖြိုးတုံးလေးခန္ဓာဖွင့်ဖြိုးတုံးလေးအပြန်ပြန်ကုသိုလ်ရအောင်ကြိုတင်ယူထားကြတော့ယူပြီးသားကျုံပြီးသားဖြစ်ပြီဆိုတော့အချင်းတန်းလို့꿰ရတဲ့အခါအချင်းတန်းလို့ဒေခွဲရှင်꿰꿰ကြတဲ့အခါကျတော့ဖြည့်စရာအားဖြည့်စရာစားထိုးစရာအစင်းသိမ့်ကိုဗျာဟောမှာပါတို့ဒီမှာရကြပြီမို့လားကွာဟေး꿰ကြတာဒီခွဲရှင်ခွဲခွဲကြတာကအဖျားဒီပါကွတို့အရင်ပြန်ခဲ့တယ်မို့လားတဲ့ဖြည့်စရာရှိနေပါပြီဆိုပြီးတော့အဲ့လိုဖြည့်စရာနဲ့စိတ်အေးအောင်စွမ်းဆောင်နိုင်ကြပါဗျာအဲ့လိုသာဒီပြင်ပေါ့ဗျာအဲ့ဆင်မျိုးလည်းကွာအတားရအောင်ပေါ့ပါဆင်မျိုးပြောဆိုပြောရင်ဒီပြင်ပုဂ္ဂိုလ်တွေနဲ့ပေါင်းရင်လည်းအတားရအောင်ပေါ့ပါတတိညာရှိရတာအတားရအောင်ပေါ့ပါကိုယ်နဲ့သူနဲ့ပေါင်းရင်ဒါနရင်လည်းပေါ်လာမှသီလရင်လည်းပေါ်လာမှမေတ္တာစားတဲ့သမာဓိရင်လည်းပေါ်လာမှဝိပဿနာဆောင်အားရင်လည်းပေါ်လာမှဒါမှလူချင်းတွေ့ရလို့နတ်တယ်။ဆရာတပည့်ပဲတွေ့တွေ့တရင်သုံးဖို့ချင်းချင်းပဲတွေ့တွေ့မိဆွေချင်းချင်းပဲတွေ့တွေ့သာအမိသာအဖာချင်းတွေ့တာပဲဖြစ်ဖြစ်ဇနီးမောင်နှံတွေ့တာပဲဖြစ်ဖြစ်တွေ့ချင်းပေါင်းချင်းဆောင်ချင်းကြောင့်ကောင်းမှုတစ်ခုခုရတဲ့ဆိုမှသာသူရဲ့ပေါင်းခြင်းဒီကောင်းတော်ပေါင်းခြင်းအသာနေရကောင်းတော်ပေါင်းခြင်းဖြစ်မယ်သူရဲ့ရလက်ဒီကောင်းမှုတရားသာဖြစ်ပါလေဒါကြောင့်ကိုယ်ဆွေမျိုးမှာသူများပါကိုဟာရအောင်တတိပြုအခိုင်အမာစုစရာဒုရမြတ်ကောင်းမှုလူဘဝမှာအခိုင်အမာကုသိုလ်တစ်ခုတည်းရှိတယ်ဒါလည်းခုနပြောတဲ့မူနှစ်ချက်မူသုံးချက်နဲ့စုထားတဲ့ကောင်းမှုများသာအခိုင်အမာမပေါ်နေပါရောက်အချိုးပြုလို့မကုန်နိုင်တဲ့အခိုင်အမာများပါဘယ်သူရိုက်ချိုးလို့မှမချိုးနိုင်တဲ့အခိုင်အမာဆုံးဆွမ်းအားကကောင်းမှုတရားတစ်မျိုးလည်းပဲရှိတယ်အခိုင်အမာစုစရာဒုဒမြတ်ကောင်းမှုဒါရောက်ခုနပြောသလိုပဲကိုကိုကိုကျွေးရင်ကုသိုလ်ရအောင်ကျွေးမယ်မိသားစုကိုကျွေးရင်ကုသိုလ်ရအောင်ကျွေးမယ်ငန်းတာဝန်ထမ်းရင်ကုသိုလ်ရအောင်ထမ်းမယ်ရောင်းရင်ဝယ်ရင်ကုသိုလ်ရအောင်ရောင်းဝယ်မယ်ချက်ရင်ပြုတ်ရင်ကုသိုလ်ရအောင်ချက်ပြုတ်မယ်နောက်ဆုံးအိုလာတောင်းမှကုသိုလ်ရအောင်အိုပြလိုက်မယ်နောက်ဆုံးနာရာတောင်းမှကုသိုလ်ရအောင်နာပြလိုက်မယ်သုတ္တနာပါစိတ်တော်အနာမခံနိုင်ပြီဟွဲ့ဆိုပြီးတော့
ကိုနာတတိယစမ်းထားရတာဗောဗျဒုက္ခကကိလေသာနဲ့မပေါင်းရင်ခွဲထားရင်ကုသိုလ်နဲ့လာပေါင်းပါလေဗျအခယမစုစရာထူတာမြက်ကောင်းမှုကုသိုလ်ပြုကအဝခန္ဓာချောက်စရာတေချာဉာဏ်ဖြင့်ရှုကုသိုလ်ပြုရင်ရှင်းမှနောက်မှလည်းထောင်လဲကြည့်ကြပါဦးတဲ့ဗျအဝိဇ္ဇာကတအားမောင်းနေအောင်ပုံထတာဗျတတိထားရင်ဝရိယနဲ့ကန့်ခွာရဲ့ဉာဏ်ပေါ်လာရင်အဝိဇ္ဇာမောင်းတို့ကလင်းသွားပါလေဗျအဲ့ဒီခါရှင်းမှနောက်မှထောင်ကြည့်ပါရှင်းမှကအတိတ်ဘဝများစွာကိုပြောတာနောက်မှကနောက်ဘဝများစွာကိုပြောတာအတိတ်ဘဝများစွာကရလာခဲ့တဲ့ဘဝတွေတန်တရားကအစမှမရှိတော့ဘဝကပဲရည်လို့ရတော့မလဲနေနာနေမျက်နှာနေနာကများများမျက်နှာကနည်းနည်းစိတ်မနေနာကများတာကိုဗျစိတ်မနေနဲ့အောက်ဆင်းရတာကရည်လို့မှမရခဲ့ပဲနဲ့စိတ်နဲ့နဲ့အခဲတုတိဘဝရောက်ပြန်လို့ဝရတယ်နာရတယ်သိရတယ်ဘယ်ဘဝမှာဒီတရားနေခွင့်မရနောက်ဆုံးချုပ်ပြောက်ကောင်းဆုံးပျက်စီးတရားနေအတိတ်ကိုပြန်ကြည့်လိုက်ရင်တစ်ခါမှလည်းမျိုးထိုးပြရမရှိတော့ဘကုန်းချုပ်ပြောက်ကောင်းဆုံးပျက်စီးခဲ့ကြစိတ်မနှံလို့အပယ်ဆင်းခဲ့ရတော့တိမ့်တကန်းတလို့မရတဲ့ဒုက္ခတွေရင်ဆိုင်ခဲ့ရလည်းရည်လို့မရနောက်မှထောင်ကြည့်လိုက်ပြန်နောက်တာနိဗ္ဗာန်မရောက်မရှိရလမ်းမဲ့ဘဝတွေဘယ်ဘဝမှာဒီတရားနေရမယ့်ဘဝမရှိစိတ်ထင်းမတိုင်းရအပေးအချင်းဆင်းရလဲအောင်မယ်ဒုက္ခတိဘဝရောက်လဲဩနာတိဒုက္ခတိနဲ့လောလောဆယ်ရလာတဲ့ပြစ္ဆုတ်ဝံဘဝလဲတရားတရားကုံလုံးကုံဆဲပါရနောက်ဆုံးလည်းမျိုးထိုးပြကြမှာကြောင့်ကောင်းချုပ်ပြောက်ကုံဆုံးပြည့်စည်သွားအဲ့လိုစသဖြင့်တတိညာနဲ့စီစီဆက်ဆက်ဉာဏ်မှလေးထောင်းပြီးတော့ကြည့်လိုက်ရင်ဟဲ့သံတရားကြောက်စရာကောင်းလာကြည့်လားဟဲ့ဆိုတဲ့စိတ်တွေပေါ်လာမှဉာဏ်ကိုနိဗ္ဗာန်နဲ့ချိန်ဆက်မိအောင်ကြိုးစားတော့ပါဗျာသာသနာနဲ့တွေ့တော်လေးမှာကိုဉာဏ်နိဗ္ဗာန်နဲ့ချိန်ဆက်မိအောင်လောကကအရေးကြီးဆုံးဖြစ်နေတယ်ဗျ။ဒါကြောင့်ကုသိုလ်ပြုကဘဝခန္ဓာကြောက်စရာတိစ္ဆာဉာဏ်ဖြင့်ရှုဒုက္ခခတ်သိမ့်လွန်ခြင်းရာမှနိဗ္ဗာန်မေတ္တာချိန်ဆက်ကကောင်းစွာရအောင်ပြုဒုက္ခခတ်သိမ့်လွန်ခြင်းနဲ့နိဗ္ဗာန်နဲ့ချိန်ဆက်မိအောင်ကုသိုလ်ကိုကောင်းစွာပြုပါ။သောသောကပြောသလိုပဲတတိပညာဥစည်းကဖြင့်ဧခာလံကြောင့်အကောင်းနိဗ္ဗာန်ဥတည်ပြန်လမ်းမှန်ရအောင်တတိပြုတတိကြီးပဲအမြဲတောင်းနေပါလားနိဗ္ဗာန်တိဥတည်လောက်ပါအဲ့ဒါကိုဟာကွာပါနေပြီးတော့မှယူလိုက်တာဗျာဒီမှာတော့ဆိုရင်အတူချုပ်ပေါ်ဗျာဒါကြောင့်အကောင်းဆုံးရကြပါပြီဗျာနိဗ္ဗာန်တိဥတည်ယုံပေါ်ဗျာနိဗ္ဗာန်တောင်ပင်နိုင်မှာတော့လောကီဂျိုးလောက်ကတော့အသာလေးလောက်ကတန်းစီပြီးလိုက်ခဲ့ပါလိမ့်မယ်ဗျာလူကြီးလူကောင်းကရှိရသွားရင်နောက်ကတပည့်ခံပါရီကတန်းစီတော့ပါဗျာနိဗ္ဗာန်လူကြီးလူကောင်းရှိသုံးတန်လိုက်ရင်နောက်ကလောကီကောင်းကျိုးတွေကတပည့်ခံမယ်နောက်ကလာပါလိမ့်မယ်ဗျာနိဗ္ဗာန်ဒီဥတည်ရုံပေါ့ဗျာတော်လေးလေးလိုက်ဆိုကြမယ်သူများနဲ့သာနေရပါကိုယ်ဟာရအောင်တတိပြုမိမိခန္ဓာသူများပါကိုယ်ဟာရအောင်တတိပြုမိမိဥစ္စာသူများပါကိုယ်ဟာရအောင်တတိပြုကိုယ်စေမျိုးမှာသူများပါကိုယ်ဟာရအောင်တတိပြုအခိုင်အမာသူစေယသူတော်မြတ်ကောင်းမှုကိုယ်တော်ပြုကဘဝခန္ဓာကျောက်စေယသေချာဉာဏ်ဖြင့်ရှုဒုက္ခကတိရောငြိယာမံနိဗ္ဗာန်နဲ့သာစိတ်ဆက်ကကောင်းစွာရအောင်ပြုပฏิပညာဥစည်းခါဖြင့်ဣခာလံကြောင့်အကောင်းနိဗ္ဗာန်ဘုတေပြန်လမ်းမှရအောင်တတိပြုအပ္ပနိမအပ္ပနိမကိုဟာယကိုဟာယမုတ်ချမြကောင်းမှုအယံအကောင်းဆုံးရတော့အကောင်းဆုံးနိဗ္ဗာန်တိဥတေယုံတော့ဗျာဒါကြောင့်ခတ္တပုံညာတံပြုအပ်ပြီးတော့ကောင်းမှုရှိသည်ဖြစ်ကို
ကတ္တပုညတံအတ္တနေမှာကောင်းနာရကကောင်းစွာပွားတို့လူတကောကိုဗန္ဒိတဘုရားအစရှိပုံသောပညာရှိသူတော်ကောင်းတို့သည်ပတန်တန်ဒီမေတ္တာနှလုံးအလားဆုံးဖြင့်ရှင်ပြုံးချီတာကောင်းစွာမတွေ့ချီးမွမ်းတော်မူကြလေကုန်တည်းဤတော်ရင်အတ္တနိမကုဟာယဆိုတဲ့ဘဝအတုံးချတရားရှားနာကြတဲ့ဓမ္မသဝနာမင်္ဂလာနဲ့ကာမုဆန်းအမြတ်တရားပြေကြောင့်ចောင်းတကားចောင်းအမမေတ္တာစုများနဲ့လူပါအာလုံးသောပြိသပေါင်းသူတော်ကောင်းတို့သည်တရားအပုခတ်တင်းလွင်ရင်းကြပြီးကောင်းကျိုးချမ်းသာများជីវတ်တို့တည်းပြည့်စုံကြပြီလျှင်ကျမ်းကျမ်းမှမှချမ်းချမ်းသာသာအကုဇီယဘဝအနိကိုပံအာအစီများကိုအစိုးရတဲ့ငါရုပတာလက်ဥဇီယမေဟဲ့လို့တတိဝရိယနဲ့စိတ်ကိုမောင်းတင်ပြီးတော့တရက်တရက်ကိုတသက်တသက်လောက်တံပေါ်ထားပြီးနေစဉ်တို့ပေါ်လာအောင်ကျိုးဆက်ဖြစ်ခြင်းဆူဆောင်းအားထုတ်နိုင်ရကြရအပူပေါ်လာတဲ့လူလောကထက်မှတရားစွမ်းအားဖြင့်တဘဝလုံးတည်ငြိမ်ရင်ကျေအေးချမ်းစွာနေနိုင်ကြပြီးအသောခတင်လွန်ခြင်းဟာအသင်္ကတတ္တနိဗ္ဗာန်မြတ်ကိုလွယ်ကူသောအကျင့်လည်းမြန်သောအသိဉာဏ်ဖြင့်အရဟတဘုဘောင်မြတ်မောပြုလေရလွယ်နိုင်ကြပါစေကုန်တည်း